नमो तथा भगवादो अरहादो नमादं बुद्धादा नमो तथा भगवादो अरहादो नमादं बुद्धादा नमो तथा भगवादो अरहादो नमादं बुद्धादा အဲ့တော့ဒီနေ့သုစေနံပါတ်132ပေါ့နော်မနောကနာတိကံမနောကံအုစုမှာပါတဲ့သုပါပဲဣတိသမောလဘေတဲ့ဣတိသမောလဘေဆိုတော့အဲ့တော့ဣတိသဆိုပြီးတော့ကဲဓမ္မိုက်တော်နေ့လဲအရင်ဦးဆုံးသုံးတဲ့အရင်ဆိုအောင်ဓမ္မိုက်Te mantea. Tongan. Pala on nama tia tongsan hen no. Tia tongsan hen nama. Te mantea. Samina tia nasi si. Iti ta mo lo bi. Lo bi vipa jibi di si do. Iti ta i mano kain da da i. Ando asong tara di. All beauty, all deep PE, Mano Mayan, Mano Gano, Mano Gano, Sadi. That's a solution. It did not more love people than my blue book jam. My solution. Don't ever give it all. It did, eh? It did, all lobby, what, yeah? It did, eh? All your lobby, eh? So we are both don't come on, both don't go. ဒါဆိုလို့ရှိရင်ဦးဇင်းတို့ကအေဒေသမောလောပေဒီတိုင်းဟိုကြည်ပေတကယ်လို့သာနန်းရုပ်တွက်တွေလည်းကြည်လာပြီဆိုတော့အေဒေသဆိုတဲ့ပုံစံနဲ့တော့မရှိနိုင်ဘူးဒီမလေးကဟိုရှေ့မှာနေခဲ့ဖြစ်ပြီးတော့အေဒေသံဓမ္မသံနဲ့မှန်နေမယ်ဒီလိုမျိုးသိရမှာပေါ့နော်အေဒေသံအောလောပေလို့ဒီလိုသိရမှာဒါဆိုလို့ရှိရင်အေဒေသံကိုတမိုင်းတော်နဲ့လည်းရုပ်တွက်ကြည့်ပါဦးသူအသုံးနဲ့ကိုကြည့်ပြီးတော့ဤမနောကသရာတို့ဤတယ်တကယ်တော့ဣတသရာဤလို့ပဲထွက်တယ်ဒါပေမဲ့ဒီနေရာမှာဘာအောင်ဆွဲရမလဲဆိုလို့ရှင်မနောကသဒါဆိုပြီးတော့အဲ့တော့ဣတသရာလေးကဤလို့ပဲဒါပေမဲ့အဲ့ဒီဤကဟိုနေရာဌာနအားလဲရောဆိုတာအဆွဲပြုမှာဖြစ်တဲ့ကြောင့်ဒီနေရာမှာတော့မနောကသရာတွေကိုစိုးနေတဲ့အတွက်ကြောင့်အဲ့ဒါဤမနောကသဒါဆိုတဲ့အထိအောင်ကိုဣတသရာဟောတယ်ပေါ့နော်အဲ့ဒီနောက်ဗန်ကမှာဒုတ်ဤဆိုတဲ့အနေဖြစ်တာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အေတေသံကိုဓမ္မကြီးရုတ်တက်လိုက်ပါဦးဒီမှာပြအေတေသံကိုအေတာတတာတီနောက်ပြီးတော့ရှင်မြန်ဟိုဟာနဲ့တွေ့ရစတုတ်ချီလားစက်ချီဓမ္မကြီးအနေကြည့်လို့ပြောတယ်လေသုံးနဲ့ကြည့်မယ်လို့ဒီမှာပြဒုတ်ဤဒီဟာစတုတ်ချီဘဝကိုတို့ဒီလေဘုရားတို့ဤလေစัจจီစัจจီဘုရားစัจจီဘဟုကိုစัจจီဘဟုကိုဟုတ်တယ်နော်ဟုတ်တယ်စัจจီဘဟုကိုနာမိပတ်တယ်စัจจီဘဟုကိုနာဝိပတ်တယ်စัจจီဘဟုကိုတာဝိပတ်ဉာဏ်ဝိပတ်တယ်ဉာဏ်ဝိပတ်တယ်ပြီးရင်ဧတဧတရဲ့ဉာဏ်ရဲ့အဲရရင်သူဤတော့ကတော့အေဟုသောတုတ်ဖြင့်နောက်နံဝိဘက်ကြောင့်ရှေ့အကိုအေဖြူဒါဆိုကဲဒါဆိုလို့ရှင်ဓမ္မကြီးသူဤတော့ကတော့အေဟုသူဤတော့ကတော့အေကဘာလို့တာတော့သူဤတော့ကတော့အေကိုပုတ်ဖြတ်ကြည့်သမ်းပါဦးဒီမှာဦးသိရေးလိုက်မယ်သူဟိသူရဲ့အေရဲ့ဗျာအဲသူဟိသူရဲ့အေရဲ့it is odd ที่มีเนี่ยเนี่ยหมายหัวตัปปะนามานันมีสะเนี่ยหรอเอาล่ะแน่ซ้อตัปปะตามโอเคลงมั้ยตัปปะนามานันมีสะ
एतेतं हो एतां हु लेंति सति बहुवो न विपत्ते तवा नामाने नमिसा हु दो तो पि न विपत् चां एता दजाई असो आगु एपु एपु बियो तवा दो ने तनानं हु दो तो पि न नं गो तंपु एतेतं गा पि बा एतेतं गा पि अरे उसने कहा इधर तो सुधुशिया था इधर तरा ईसू रे इधर तरा ईसू रे से गलों लो बैठवे रे तभी मैं तू ये नया ठाना आने वाला है सो स्वेप्यू मालू प्योर है दो जाओ तेरी हमारा मनोगत है दास उधर ठीक आओ तू स्वेप्यू रे अरे इधर तरा लो चला इधर तरा लो मिसिव डाटो दुशिया उसने नायु तो खत्म जा इधर तरा लो सीरियस दुशिया इधर तरा मैं पिया मैं इधर तरा पिया बोलता है मोह मा सीरिया मारिया ताते मा निगे निने पिया मैं अरे अभी खाओ मा उसने वा तंडी जो निने ကိုစလိုက်တာတန်လေးစီကံကနေခဲ့ကိုဟိုမပြူတယ်လို့ရှိတယ်အတွက်ကြောင့်မဖြစ်ပြီးတော့အေဒေသမောလို့ပေးလို့ဒီလိုရှိတယ်ဟောအေဒေသကလည်းအေဒသရာနဲ့တို့ဤလို့ပေးလိုက်ပြီဆိုတာနဲ့ဒါဆက်တင်နိုင်ဘူးပဲလို့ပြီးပြီဆိုလို့ရှိရင်သံပြူဟာသံပြူနိုင်ဘူးပဲကိုသံပြူသာပြူတယ်တော့လည်းသိပြီးသံပြီးသိပြီးသားပဲပေါ့နော်နောက်တိုက်အာကိုလည်းအေပြူတဲ့သူကလည်းဦးဇင်းတို့ကသဗ္ဗနံမှာနိုင်ဘူးပဲရှိတ
ဆိုလို့ရှင်ဧတိလံရပြီပေါ့ဧတိလံရပြီအဲ့တော့အပြင်ထွက်သွားများပြီအပြင်ထွက်သွားများရင်ကဲထွက်လက်ဆန်းနဲ့ထွက်လိုက်ပါဦးမယ်အစကဓမ္မကြီးမှားတယ်သူဟိသွာကာရောဧကိုသူဟိသွာကာရောသူဟိသွာအဲ့တော့သူဟိသွာကာရောအေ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 အဲ့တော့တမိုင်းတော်နေဆုလိုက်သူဟိသွာကာရောအေကိုတမိုင်းတော်နေဆုလိုက်ရောက်ပြီလားမသိရောက်ပြီဗျာအဲ့တော့သူဟိသွာကာရောအေကိုပုတ်ဖြတ်ပြီးတော့တန်တီးကိုတွက်ချင်တယ်မဟုတ်ပုတ်ဖြတ်မှလားဗျာဟုတ်တယ်သူဟိသူနဲ့ဘလို့ပြရမလဲဗျာခန္ဓာမကြီးဦးဇင်းကမေးတာလေအဲ့တော့ကဲအဲ့ဒီရဲ့သုံးစင်နံပါတ်ကိုကြည့်လိုက်ပါဦးသုံးစင်နံပါတ်ကိုကြည့်ပြီးတော့အဲ့ဒီရဲ့သုံးနဲ့ကိုကြည့်ပြီးတော့ပုတ်ဖြတ်မယ်သုံးစင်နံပါတ်50 50တဲ့အဲတမန်သုံးနဲ့စာအုပ်ကြည့်သုံးနဲ့စာအုပ်ကြည့်ပြီးရင်အဲ့ဒီသုံးနဲ့ကိုကြည့်ပြီးတော့ပုတ်ဖြတ်မယ်ပြီပြီဗျာသူဟိသွားကတော့ဤကိုပုတ်ဖြတ်ရင်သူဟိသူနဲ့အကာရောနဲ့အေနဲ့ပါဗျာအကာရောနဲ့အေနဲ့ပေါ့နော်အဲ့တော့တကယ်နဲ့ဆက်ထားတာဒီကတော့ဝိဘတ်တစ်ခုဆုံးတဲ့ကိုပုတ်တစ်ခုလို့ပြောပုံပေးပြောတာပေါ့နော်ဝိဘတ်တစ်ခုဆုံးရင်ပုတ်တစ်ခုလို့ပြောတယ်အဲ့တော့ဝိဘတ်တစ်ခုဆုံးတဲ့ဆိုလို့ရှိရင်ဥပမာသူဟိဘတ်ဟိဘတ်တို့ကြောင့်အကာရောအအခရာသူဟိသူသူဘတ်ဟိဘတ်တို့ကြောင့်ဆိုတော့အဲ့ဒီမှာဒိုးကြောင့်ဆိုတဲ့ဝိဘတ်တခုဆုံးတဲ့အတွက်ကြောင့်သူဟိသူဒီဒါပုတ်တခုအကာရောအခရာသီလို့ပြောတဲ့အတွက်ကြောင့်သူကပုတ်တခုအေပြုသီလို့ပြောတဲ့အတွက်ကြောင့်အေကပုတ်တခုပေါ့နော်အဲ့တော့သူဟိသူကာရောအေမှာပုတ်ဘယ်နှခုပါလဲလို့ပြောတဲ့ဆိုလို့ရှိရင်ဦးဇင်းတို့ကဒါသုံးဖို့ပါတယ်လို့ဒီလိုပြောရတာပေါ့နော်အဲ့တော့အဲ့ဒီသုံးဖို့မှာဆက်ထားတာဒီဘာနဲ့ပဲဆက်ထားတယ်ဆိုလို့ရှိရင်သူဟိသူနဲ့အကာရောနဲ့ပဲဆက်ထားတယ်အဲ့တော့သူဟိသူနဲ့အကာရောနဲ့ပဲဆက်ထားတယ်ဆိုတော့ကဲဓမ္မကြီးအဲ့ဒါကိုတန်တီးရုပ်တွက်လိုက်ပါဦးတင်ပါဗျာသူဟိသူသူဟိသွာကာရောအေဟုသူဟိသူအကာရောအေဟုအကာရောအေဟုပုတ်ဖြတ်သာခွင်းဦးကျင်းဝမောတုဒန္တာနေဟူသောသုတ်ဖြင့်နောက်အာတရာကြောင့်ဥကိုဝါပြုဝါအာတုကတ်ကိုဤတော့ကာရောဤကပြီးပါဗျာအဲ့ဆိုတမိုင်းကသားကိုကတ်ပြရအောင်ပါလေသားလည်းကတ်ပြရအောင်ပါလေသုံးခုဆိုလို့ရှိရင်နှစ်ခုကတ်ရမှာလေရှင်းလားသားဝါတုကသားဝါရဲ့ဝါရဲ့အားရဲ့လို့သုံးခုရှိတာလေတမိုင်းဝါနဲ့အား
ကျန်းစိုလိုက်မယ်ဗျာသူဤသွားကာရောဤကိုသူဤသူအခါရောဤကိုပုတ်ဖြက်တာခွင်းဦးစင်ဝါမောတုဒန္နာနံဟူသောသုတ်ဖြင့်နောက်အာတရာကြောင့်ကိုကိုဝါပြုဝါအာတုကဝါတုကဤသွားကာရောဤကပြီးပါဗျာသူဤသွားကာရောဤကပြီးဒါတော့ဟိုအစက ကတော့ဣတိသန်နေပြီးတော့ဒါတမကြီးကမှာပြောတာနဲ့အဲ့ဒါနဲ့ဥစဉ်သတိရသွားလို့ဒီဟာလေးအပြင်ထွက်သွားပါတော့အဲ့တော့ဝမ္မုဒ္ဒနာနဲ့သိရသွားအောင်ပါတော့အဲ့တော့သုတ်စင်တွေမှာဒီတိုင်းဒီတိုင်းပဲပေါ့နော်ဒီဟာလေးနမူနာယူပြီးတော့ဆက်ထားတဲ့ဥစ္စာတွေဆယ်တော့အဆက်လေးတွေပြထားတယ်ပေါ့နော်ဒီနေရာတော့ပုတ်ဆက်ထားတာပါလို့အဲ့ဒီပုတ်ဆက်လေးတွေကိုယ့်အကိုဖြတ်ကြည့်ဖြတ်ကြည့်ဖို
ရှင့် ဧတေသာ မော မှာ ဧတေသံ အော လို့ ပို့ပြ ပါလား ဒါကို ဘာ တန်တိ နီး နဲ့ စက် ထားတယ်လဲ လို့ ဥစဉ်လို့ အဲ့လို ရှားမှာ ရှားမှာ ပေါ့ နော် အဲ့တော့ ဒီ သုံးက ဘာ လို့ တာလဲ ဆိုလို့ ရှင့် အဲ ဝိဘက် ကြေ ပြီး သော ဆို တဲ့ ဥစ္စာက အဲ့ဒီ ဟာ က သမန် ပို့ တွေ သမန် ရုပ် တွေ့ တဲ့ အခါ မှာ သူ က ပုံ နှစ် ခု ကို တီး တယ် တပုတ် စီ နောက် မှာ ဝိဘက် တွေ သက် တယ် ဝိဘက် တွေ သက် ပြီး တဲ့ အခါ မှာ သူ က ဘာ လို့ လဲ ဆိုလို့ ရှင့် အဲ့ ဝိဘက် တွေ ကို ခြေ တယ် အဲ့ဒီ ဝိဘက် ခြေ ပြီး တဲ့ အခါ မှာ တမန် ရုပ် တွေ့ တဲ့ အခါ ဆို လို့ ရှင့် သူ က ပုံ နှစ် ခု တီးရတာ ပေါ့ နော် ဒီမှာ ပုံ နှစ် ခု အဲ့လို တီးပြီး ဆို လို့ ရှင့် ဒီ ပုံ နောက် မှာ လည်း ဝိဘက် သက် တယ် ဒီ ပုံ နောက် မှာ လည်း ဝိဘက် သက် တယ် အဲ့ဒါ ပြီး ဆို လို့ ရှင့် ဒီ ဝိဘက် နဲ့ ဒီ ပုံ နှစ် ကို ရုပ် တွေ့ လိုက် တယ် ရုပ်တွေ့ပြီးပြီးတဲ့အခါပြီးပြီးဆိုလို့ရှင့်တခါဒီလက်ထားတဲ့ဝိဘက်ကိုပြန်ခြေတယ်အဲ့လိုမျိုးခြေပြီးတဲ့အခါမှာမှဒီသုတ်ကအစီရင်ဝင်ပါပေါ့နော်ဒါဧတေသမောလောပေသုတ်ဖြင့်အဲ့ဒီရဲ့အဆုံးအဆုံးအကိုသူကဘာပြုမလဲဆိုလို့ရှင့်အောပြုမှာပေါ့နော်အဲ့တော့ဆယ်တော်တော့ဒီရုပ်ကိုဧတေသမောလောပေကသမန်ယုတတိယုဖြစ်တဲ့အတွက်ကြောင့်တဲ့သမန်ယုတတိယုကြောင့်မှာသမန်ယုတတိယုကြောင့်မှာတွေ
solution the Sarah, Pabiara, no, aluminum move and air, who the man Yamago, a bizuma solution, Rao Jaro Sarah, though yet they very well, Shinja line. Rosinule, a good Edida Molo Bezugo, who the man Jama, the man Le Machide, a monoga, the radia, so ago, or beauty, look till you be on, no, the man the day. The music alone, no, the man the day, the music alone. Every other day, Manomayan, Manogano, so we don't. Bodin Yayonakutu Yata, Manomayan Boga, Manomayan Boga, the day Joya Bozan, Manoganoga, Manazo de Boya, Canazo de Boya, Nakugo, Pound Hara Dreja, Dao Yaro, the Manuko, Manomaya Jaro, Manazo de Boya, Mayasu de Bisi, Bona Bisi, Satara Dreja, the day look Jorawana, Eri Jorio Jaro, then the man can the day can jama. ตะกะมันดาตะกะมันดาจาจาดีนินสะตะกะมันดาจาจาดีนินสะตะกะมันดาตุอสังชีโดตะจาโตอิติอันโดอสงอุติอุอสงอุติอุอุอปุติฮอติภิอิตาโลโปสะตาโลโปสะกะวาวิวาวิเบยจีจินดีลีเจมาเปตะกวาวิเบยจีจินดีลี ตะกะมันดาตุมันดาตุสติติตะกะมันดาตุสติติบ่อะแล้วตัวจ้ะรอตู้เยอะชิดาตะกะมันดาตุอสติติตะราดุยแยลูกเวดีรอบเวปาตะราดุยแยละสเนละเลบ่เนาะตะกะมันดาตุอสติติตะราดุยแยเลลูกเวปาเลบาซุมบ่าวอะแล้วตูเตียง 92 กูเปลี่ยนจิไล่มาตัวบาแลဆိုလို့ရှင် ตะอู้อู้ဆိုတဲ့စကလုံးလဲပြန်လိုက်လာมาပဲသလောဘောဆိုတဲ့စကလုံးလဲလိုက်လာมาအဲ့ဒါမှာသူကပြည့်စုံမှာတက္ကမန္တာတို့အစရှိတဲ့သရာတေရဲ့အဆုံးဥကိုလဲဥထပ်ပြူပြီးတော့သာဝိဘတ်ကိုလဲဘာလို့မလဲဆိုလို့ရှင်ခြေမယ်တဲ့အဲ့တော့ဒါဆိုလို့ရှင်ဒီမှာသာဝိဘတ်တက္ကမန္တာတို့ဆိုတဲ့ပုံစံကဟိုမှာဦးဇင်းတို့သတ္ထုသတ္ထုသာသတ္ထုနောဆိုတဲ့နေရာမှာသတ္ထုနဲ့တူတူပဲအာသတ္ထုဆိုတဲ
Tattoo is a bozama. Thaugan at Tattoo, Tweda Camaro, Uda the Mizala Bosan at Tweda, a good the Gamanda Dudu, Adi Yaga Manda Dugu, you have one. Eddie Uzenoga. I don't do anything, Depego. Balago, man, Depego Balago. Da. Lau bane bono, lau bane, saluti lau bane, betalai baro, saluti lau bane, let two good better solution. Uzenuga, let two be there. Lau bat that day. Lau bat that day, lau bat that day. Lau bat that day. Hello, Ugo, Utabu Biro, lau baja, Che Ugo, Ubu Biro, the lau bagule, chevo, the do den at Biramona. Hello, did that two lego, a good dagamana dugo, madwake, let two go. အရင်တွေ့အောင်ပေါ့နော်ဥစဉ်တို့သတ္ထာဒီဂိုက်တို့ကသတ္ထာပြီးသားပဲပေါ့နော်သတ္ထုသတ္ထုသတ္ထုနောဆိုပြီးတော့တွေ့တာပြီးသားအဲ့တော့အဲ့ဒီသတ္ထုကိုသတ္ထုကိုအန်ထုကိုလက်တူအဲ့တော့ဓမ္မဒေါ်လင်းတို့တွေ့လိုက်ပါဦးဒီမပါဗျာဒီမပါဗျာရောက်ပါဗျာသတ္ထုကိုသတ္ထုဟုလိန်သည် သတ္ထုကိုတတ္ထုဟုလိန်သည်သတ္တုတိဧကဝောတာဝိပတ္တဥတာတမိန်တာလောဘောစဟုသောတုတ်ဖြင့်နောက်တာဝိပတ်ကြောင့်သတ္ထုဤဥကိုဥကိုခြေ၍နောက်တာဝိပတ်ဥကိုဥပြုဥပြု၍နောက်တာဝိပတ်ကိုလည်းခြေသတ္ထုကပြီးဤပါဗျာသတ္ထုကပြီးအဲ့ဒီသတ္ထုရတယ်ဆိုလို့ရှိရင်ဥစဉ်တို့ကအခုတက္ကတက္ကမန္တတုတဲ့ရမှာပေါ့နော်အဲ့တော့သူက ဒီတိုင်းဒီပြီးတော့သာဝိပတ်သက်ပြီးတော့ဒီဥကိုဥထပ်ပြပြီးတော့ဒီသကိုခြေလိုက်ရောပဲသုတ်စင်လေးပဲပြောင်းသွားတယ်ပေါ့နော်ဒီသတ္တာတွေမှာကြတော့အထူးအနေနဲ့တတ္ထဒီကိုင်းမှုတဲ့အတွက်ကြောင့်သူကတတ္ထဒီကိုင်းမှုတဲ့ပါလေသရာထူးဖြစ်တဲ့အတွက်ကြောင့်သူ့ကိုသူ့အနေနဲ့တိချလှုပ်ထားတာပေါ့နော်သက္ကမန္တာဒါဒီနေစဆိုပြီးတော့သက္ကမန္တာတို့ဒီသာဝိပတ်သက်ပြီးတော့ဒီသုတ်နဲ့တွေ့ရောပ
अरे ठाकुर तमारे दस मिनट होगा तक मैं दादू को चुट लगाओ टिम्मा भैया तक मैं दादू को तक मैं दादू हु लेंटी तत्तमी अब सटोटी एकावो तावी पैते तक मैं दादा दीने सा हु दो तो भी ตกมันดาตุตถาอิอโสอุปุยฤตาวิปัคคุเฉตกมันดาตุกาปิบาเพียเอาไปก็ได้เฉยอะแล้วตะไมดอมีพุทธด้วยไล่บ่าวตะไมตกมันดาตุโกตกมันดาตุหุติเลนดีลุโคเลนดีลุปล่อยมาล่ะเพียเอาเลดีบ่ตกมันดาตุหุเลดีตกมันดาตุหุเลนดี สรุปที่เอกาวโกวิบัตเตตกมันดาตาดีเนซะหุโดตุภิงตกมันดาตุอิอโสอุโกอุปุยฤตาวิปัคคุเลเฉตกมันดาตุกาปิบาเพียถ้าสรุปเช่นเนาะอุเซนโดดีตัวยะตบอก็တော့ဟိုตัตถุยะเลยสรุปเช่นอย่าปี้ซ้าบาเว้ไม่แค่บาวเนาะอะแล้วมันดาตุก็แล้วมันดาตุหนองมาตะแต่ပြီးတော့ဒီไดตั่วอยู่เว้ปอเนาะ အဲ့တော့ဒီရုပ်ကိုတော့တမိုက်တော်နှင်းလက်ကပဲမန္တာတုကိုတွေ့လိုက်ပါဦးတမန်ပါဗျာမန္တာတုကိုမန္တာတုဟုတ်တဲ့ဒီစတုတ်ဒီဧကဝောတာဝိပတ်တဲ့တကမန္တာတကမန္တာတကမန္တာတာဒီနင်းစာဟုသောတုတ်ဖြင့်မန္တာတုဤအစုံဥကိုဥပြု၍တာဝိပတ်ကိုချေမန္တာတုကပြီးပါဗျာအဲ့တော့ရှေ့မှာတော့လည်းဒီတာဝိပတ်ကြောင့်ဥပြုတယ် ဥပြုပြီးတော့သာဝိပတ်ကိုခြေတဲ့သို့ဥဒသမေသာလောပုစ္ဆာသို့ရှိရတာနဲ့ဒီကရာကိုဘာလို့ဆိုတယ်လဲဆိုလို့ရှင်တတ္ထုမှာကြည့်လိုက်တယ်ဆိုလို့ရှင်တတ္ထုရဲ့သာဝိပတ်မှာကြည့်လိုက်တယ်ဆိုလို့ရှင်တတ္ထုတတ္ထုသာတတ္ထုနောဆိုပြီးတော့ဒီလိုရှိတဲ့အတွက်ကြောင့်ဥကိုဥထပ်ပြုတဲ့ကိစ္စဟာအမြဲမဟုတ်ဘူးဆိုတာသိရတယ်ပေါ့နော်အဲ့တော့အမြဲမဟုတ်ဘူးသိရပြီဆိုလို့ရှင်ဒီသက္
ဥပ္ပုဖို့အတွက်
ဆိုရတယ်လို့ဒီလိုမှတ်အောင်ပါနော်နောက်တစ်သုတ်သဗ္ဗာသမာဟုသောပတ္တကနိပါဒာဒီဟိသအဲ့တော့190တရားလာသဗ္ဗာသမာဟုသဗ္ဗာသမာဟုသောပတ္တကနိပါဒာဒီဟိသဒီမှာလေးစားကဲတမိုင်းတော်နဲ့လည်းပဲဟိုကသုံးတဲ့အရင်ဆိုပါဦးတမိုင်းတမန်ပြာစာမျက်နှာ149သဗ္ဗတမာဟုတော်တမိုင်းဘလို့သဗ္ဗတပ္ပာတတမပြာတပ္ပာတမာဟုတော်ပတကနိပါဒာဒီဟိသအာဟုတော်ပတကနိပါဒာဒီဟိသအာဟုတော်ဟုတော်အာလုဥပတာရာဒီပတ်အစားရှိသည့်ဒုမလီပရာတန်နောက်ဖြစ်ကုန်သောတပ္ပာတန်အလုံးစုံသောဝိပတ်တို့ဤတော့ပေါ်ခြေခြင်းသည်ဟောတိဖြစ်ဤတွန်ပမပနာဝူတော်တုံမေပနာဝူတော်ပဟာရောပရာဘဝပတတော်သွေစဝါစသည်ဒီပါဗျာအဲ့တော့ဒါဆိုလို့ရှိရင်ဒီမှာရင်အဲ့ဒီသုံးနဲ့ကိုကြည့်ပြီးတော့ဒီသုတ်ကိုပုတ်ဖြတ်ပါဦးဒီမှာဖေတပ်ပေတပ်ပါတန်တပ်ပါတန်အာဟုတောပတကနိပါဒာဒီဟိဒီဟိသဒီဟိသနှစ်ပိုင်နပိုင်ဆိုမှာသဗ္ဗတံရဲ့အာဟုသောပတ္တကနိပါဒာဒီဟိစစဒီလည်းပဲအစတို့ဝါတို့တွေ့ပြီဆိုလို့ရှင်အဲ့ဒါဒီတိုင်းတပုတ်လို့ဖတ်ရမှာပေါ့နော်။ဘာကြောင့်လဲဆိုရင်ဒီရောက်ရင်တွေ့နေမှာပေါ့နော်။ဒီမှာစဆိုတဲ့ဟာဒီဒီလည်းနိဗ္ဗာန်ပုတ်တပုတ်ဖြစ်တယ်ဆိုတာသိရဲ့။အဲ့ဒီလိုမျိုးစတို့ဝါတို့တွေ့တယ်ဆိုလို့ရှင်အဲ့ဒါကိုလည်းပုတ်တစ်ခုနေနဲ့သတ်မှတ်ရမှာပေါ့နော်။ဝိဘအဲ့တော့ဒါဆိုလို့ရှင်ဝိဘပုတ်ဝိဘတစ်ခုဆုံးနေဆိုလို့ရှင်ရင်ဝိဘတစ်ခုဆုံးနေဆိုလို့ရှင်ရင်ပုတ်တစ်ခုလို့ပြောတယ်ဆိုတော့တမိုက်တော်စုဝင်တော်အဒီမှာပုတ်ဖြတ်ပြည်နော်သဗ္ဗာသံအာဟုသောပတ္တကနိပါဒာဒီဟိသလို့ပုတ်ဖြတ်ပြည်အဲ့ဒီမှာသဗ္ဗာသံကိုရုပ်တွက်ပါအောင်ရှင်ဘုရားဗာမေးလိုက်တာလည်းမသိဒီမှာသဗ္ဗာသမာဟုသောမှာသဗ္ဗာသံအာဟုသောလို့ပုတ်ဖြတ်ထားတယ်အဲ့ဒီအတွက်ကြောင့်သဗ္ဗာသံကိုသဗ္ဗာသံကိုရုပ်တွက်အဲ့တော့သဗ္ဗတရာ၄ဘယ်နှပါရှိဦးဘယ်နှမျိုးရှိအောင်တပ်ပါ3 80ပုံနပုံပုံလေးနပုံလေး80လေးလို့ရှိတယ်အဲ့ဒီပုံလေးနပုံလေး80လေးလို့ရှိတဲ့အ내ဒီသဗ္ဗတန်ကသဗ္ဗတန်ဟို80လေးဖြစ်မယ်80လေးကဲဒါဆိုလို့ညဓမ္မကြီးအဲ့ဒီရုပ်ကိုအာယုပြုလို့ရလောက်လားစဉ်းစားကြည့်မယ်ဗျာဟိုကသဗ္ဗတန်ဆိုတော့သူကဟိုကဒိုးဤဆိုတော့နံဝိဘတ်တယ်မနော်ရှင်ဘုရားဟုတ်တယ်အလုံးစုံသောဝိဘတ်ဒုတ်ဤဆိုတာဟုတ်တယ်ဆက်ဟိုဘောဆက်တီဆက်တီဘဟုဝုံတက်လိုက်အဲဆိုတပ်ပါလို့လိမ့်ဒီဆက်တီဘဟုဝုံနံဝိဘတ်တက်အဲဆိုနံဝိဘတ်သူနံဟိတုစဘုသောတုတ်ဖြင့်နံဝိဘတ်ကြောင့်ရှေးအကူအာပြုတပ်ပတော်နံတန်တန်ပါတပတော်နံတန်တာအဲ့နှစ်ခုဝင်ရမှာလားဗျာဒီအာကတမိုင်ဒီကပြုထားတဲ့အာမဟုတ်ဘူး84ရဲ့သင်္ကေတဖြစ်တဲ့အာဩအဲ့ဒါဆိုတော့80ရမတော်အာဖြစ်စေဝတ်တတာဟုတ်တယ်လေတမိုင်သူရဲ့ဒီသဗ္ဗတန်ရဲ့မူရင်းပို့ကသဗ္ဗပဲလေသဗ္ဗပဲရှိတယ်အဲ့ဆို80ရမတော်အာဖြစ်စေရောတုတ်သက်ပြီးတော့အာဖြစ်စီတက်လိုက်ပင်နံဝိဘတ်ကိုတန်ပြူတာသဗ္ဗတောနံတန်တာနံဟူသောသုတ်ဖြင့်နံဝိဘတ်ကိုတန်ပြူသဗ္ဗတံကပြီးပါဗျာအဲ့တော့ဆိုရကြလေးဓမ္မပြန်ဆိုမယ်သဗ္ဗတီမယ်သဗ္ဗတီပြီးဆိုလို့ရှင်အာပစ္စည်းတန်မယ်အဲ့ဒီ80ဇောတကအာပစ္စည်းဆုံးရှိတဲ့အတွက်ကြောင့်သူကနံဝိဘတ်လက်လို့မရသေးဘူးအဲ့ဒီအတွက်ကြောင့်နံငဲ့မယ်ပြီးတော့မှနံဝိဘတ်လက်မယ်ပြီးတော့မှတန်ပြူမယ်ပေါ့ကဲဓမ္မအဲ့ဒီအစဉ်လေးတိုင်းသဗ္ဗတံကိုတွေ့ကြည့်လိုက်ပါဦးတယ်မဗျာသဗ္ဗတံကိုသဗ္ဗဟုတည်အဋ္ဌိယမတ္တောအပစ္စယောဟုသောတုတ်ဖြင့်အပစ္စည်းသက်
Tatita tamata kitaka naman watu we do not eat to sato nashito satadapi nange be quinchy got lower. Quinchy gamma. A moon quinchy gagamaya. Who namanek in any it is Zodaga abisi debin a bar quinchy cat with that balloon chit at Chijama Nangayamali. Dema at a kuchan wife being one now satoti, sati pahuo, now we bet there. Sati babado. Now we bet there. The bado nan tan dan hu do to pye nan wi ba ku tan pyu ta ba tan ga pi ba bya ta ba tan ga pi a lo sa ro a sa thon thon ne sa au ma a sa le pya de ta ba ta ne ma hu thon ne ja ma pou sat tha ba de lo di lo pyo de twae chang ta ta ba tan lo pya de ta ba tan lo pya de la a lo tamai don ne le di ma di thon ma pou ba ne ku shi de Yeah, Tapa Tanye, Mauto Pataka Nibata Dihi, aside, Donguva. Ah, Dombuchi, do the apple pit there, do the apple pit there, Auto Badaga Nibata Dihigo. Now you tell them all. Dutia Halapia. Do a Dombuchi, if you're ready, my Tapa Tanye, Auto Badaga Nibata Dihi, sire, look. Don't we see the look your own? At all, do the abuche there, Auzo, Labananga could do a bibi, do the abuche there, Lab Auzo, Badaga, Nibada, Dihigo. Nayo de Dinamo. Emavia Auzo, Badaga, Nibada, Dihigo, Ahudo, Badaga, Nibada, Dihu, Lindy, Lindy. Individual to one one. Daddy, I'm a blue daddy. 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 I'm a blue She eat you, Annie. To Pateka nipada di higa diva, yeah. See, Dadua Adiva, Ara Dinelli Madua Mulanga Ilukene, Meda, he will bad jaw, Duna Hidusa, yeah, Swanjaw, Digabu than a civil, D, so we obtain him, or not? I live this gentleman made up. I don't know who I said, or Dinelli ma said it, Chara did it. I would not but the Galu Chara did it, no? At all, and that beta kama, and that beta kama, although. Oh, Auzo Badaga Nibada Dihisago Blue Beta Solution. Auzo Huzo are loaded. Eddie Haga Baya Tweda Less Solution. Auzo got Tweda. Eddie Auzo Ma Terra Asaliku Charara Badagane Auzo Nego. Bo Quello Yadide. Do I aim a Saradida Bale Solution? Uba the Gavo. At all Auzo Badagago Tabiro. Resolution, Diluxiama, Uba the Gazuro Diluxiama, Auzo Bada Gabona, and Auzo Baba Debe Treader Resolution, Auzo Huzo, Aluti on Treader, Uba Darasura Baya Treader Resolution, Uba the Gazure, Baliga Treader, Nibedra Baya Treader Resolution, Niba Danga Treader, Edima Adia Bao Treader Solution, Asashi Dilu Treader Bono. Adia Sashidi, Tiama Batreda Lesolution, Domabo, Sanga Batreda Lesolution, Lesuda Tredema, Rodinialima, Auzo Bada Gama, Satara, Bosatara, the Cuside, Bosata, Nandi Bosatara, the Cuside, Auzo Ubada Gabo, Rodi Ulego Baluta Lesolution, Chitare, Bo, or Sero, except Yanada Niadu, Yanabono. The solution was in Uga, Tizunga, Nenali, a change of Mamono. Deep boat, but a new resolution. Aoudo Sure Bouye, Ubadara Bouye,
นิบัตโบเยเอรินองมาရှိတယ်သုံးမျိုးပေါ့နော်သုံးမျိုးလို့ပဲမှတ်လိုက်ဖို့ပါသူပြတဲ့အတိုင်းသုံးမျိုးအစရှိတည်ရောပါသေးတယ်အစရှိတည်ခဏထားလိုက်အဲ့ဒီသုံးမျိုးနောက်မှာနံဝိဘတ်တွေကိုခြေကျင်တာနံဝိဘတ်တွေခြေကျင်တယ်ဆိုလို့ရှိရင်ဒီမှာအောက်မှာရေးချနေတခုကျင်နံဝိဘတ်တွေခြေကျင်တယ်ဆိုလို့ရှိရင်ဒီမှာအောက်မှာရေးချနေတခုကျင်နံဝိဘတ်တွေခြေကျင်တယ်ဆိုလို့ရှိရင်ဒီမှာအောက်မှာရေးချနေ
ာဦးဇင်းတို့က၃မျိုးရှိတယ်နံနံပုတ်နံပုတ်နောက်တစ်ခါအာချပုတ်အာချပုတ်ဥပါဒါရပုတ်ဥပါဒါရပုတ်နိဗ္ဗပုတ်ဆိုပြီးတော့၄မျိုးရှိတယ်ပေါ့နော်ပုတ်ကြီး၄မျိုးလို့ခေါ်တာပေါ့နော်နံပုတ်အာချဘုဥပါဒရာဘုနိဗ္ဗာန်ဘုလို့ဒီလိုမျိုး၄မျိုးရှိတယ်ပေါ့နော်၄မျိုးရှိတယ်အဲ့ဒီ၄မျိုးရှိတဲ့နေရာမှာဥပါဒရာနဲ့နိဗ္ဗာန်တော်မှာကြာလို့ရှိရင်တော့အဲဥပါဒရာလို့ဟိုနိဗ္ဗာန်ဘုနောက်မှာတော့ဦးဇင်းတို့ကကျင့်ကြင်မှုချဟိုဒီဝိဘတ်တွေလက်ပြီးဆိုလို့ရှိရင်ခြေမှာပေါ့နော်ဟာအဲ့တော့အောက်မှာဓမ္မကြီးတို့အဲ့ဒီစာအုပ်လဲဟိုသုံးတဲ့စာအုပ်လဲအောက်မှာနံနဲ့အာချက်ကိုအရင်ဆုံးရှင်းပြရပါဘောနော်နံပုတ်ဆိုတာဘယ်လိုမျိုးလဲဆိုလို့ရှိရင်အခု gain စင်လို့ရတယ်အခု gain စင်လို့ရတယ်နံဝိဘတ်တွေလက်ပြီးတော့ဒါဝိဘတ်ခုနှစ်လုံးနဲ့အေကိုဘို့မျိုးမျိုးရှိတဲ့ပုတ်တွေမျိုးကိုအဲ့ဒါဆိုလို့ရှိရင်နံပုတ်လို့သတ်မှတ်တယ်ဟိုအခုပုရိသမှာဆိုလို့ရှိရင်လည်းဦးဇင်းတို့ဝိဘတ်ခုနှစ်ပံနဲ့ရုံမျိုးရှိတယ်ပေါ့နော်အဲ့ဒီဝိဘတ်တွေအလျော်ဆိုတာပြောင်းသွားတယ်နံပုတ်လို့ခေါ်တယ်အာချက်ပုတ်ကကြတော့ဦးဇင်းတို့အခုနောင်သင်ရမယ်အာချက်ခန်းမှာကိရိယာနေနဲ့သုံးမဲ့ဥပမာတိအန်တိအစရှိတဲ့အာချက်ဝိဘတ်အဆုံးရှိတဲ့ပုတ်တွေကိုတော့အာချက်ပုတ်လို့ပြောတယ်အဲ့တော့နံဝိဘတ်ဆုံးရှိတဲ့ပုတ်ကိုတော့နံပုတ်လို့ပြောလို့မရဘူးဘာလို့ပြောလို့မရလဲဆိုလို့ရှိရင်ဒီဥပါဒါရတို့နိဗ္ဗတ်တို့တော့မှလည်းနံဝိဘတ်သက်မှာ ው အဲ့ဒါကြတော့အဲ့လိုပြောလို့မရဘူးဟိုနံပုတ်ကြတော့နံဝိဘတ်အဆုံးရှိတယ်လို့ပြောလို့မရဘူးနံဝိဘတ်သက်ပြီးတော့ဝိဘတ်ခဏတော်နဲ့ရုပ်မျိုးမျိုးရှိတဲ့ပုတ်မျိုးကိုနံလို့ပြောတယ်ရုပ်မျိုးမျိုးရှိတယ်လို့ပြောတယ်ဥစားနိဗ္ဗတ်ဆိုလို့ရှိရင်ဝိဘတ်ခဏတော်လို့တော့သက်တယ်ဒါပေမဲ့ရုပ်မျိုးမရှိဘူးတစ်မျိုးပဲရှိတယ်ဥပမာစနောင်မှာဆိုလို့ရှိရင်ဝိဘတ်ခဏတော်လို့သက်လဲဆိုလို့ရှိရင်ပထမဧကဝတိဝိဘတ်နဲ့လဲစပဲဇောဝိဘတ်နဲ့လဲစပဲဒုတိယအဝိဘတ်နဲ့လဲစပဲဒုတိယယောဝိဘတ်နဲ့လဲစပဲအဲ့လိုရုပ်အမျိုးမျိုးမဟုတ်သူကကြတော့တမျိုးပဲရှိတယ်ပေါ့နော်နိဗ္ဗာန်အဲ့ဒီအတွက်ကြောင့်နံဝိဘတ်သက်ပြီးတော့ရုပ်မျိုးမျိုးရှိတယ်ပုရိသကင်ညစိတ်တအစရှိတဲ့ပုတွေမျိုးကိုနံပုလို့ပြောတယ်လို့ဦးဇင်းတို့မှတ်မယ်ပေါ့နော်အာချက်ပုကြတော့အာချက်ဝိဘတ်အဆုံးရှိတဲ့ပုတွေကိုတော့အာချက်ပုလို့မှတ်မယ်ပေါ့နော်အဲ့ဒါပုနှစ်မျိုးရပြီပေါ့နော်ပုနှစ်မျိုးရပြီဥပါဒါရကြတော့20ရှိတယ်တဲ့ဥပါဒါရ20တဲ့အဲ့တော့ဆရာတော်ကဒီမှာပြောတယ်ဒီဥပါဒါရဘိုးတဲ့ဒီဥပါဒါရဘိုးကတော့ तू ချစ်သက်သက်တော့ तू ကतू ချစ်သက်သက်တော့တွဲတာမဟုတ်ဘူးအဲ့တော့ဒါကအနိကဆိုဥပါဒါရဘိုးရဲ့သင်္ကေတတစ်ခုကိုဦးဇင်းတို့အခုအနိကဆိုတွေးခဲ့တဲ့ဥပါဒါရဆိုလို့ရှိရင်အခုဓမ္မိုက်တွန်းနဲ့ဒီမှာဥပါဒါရဘိုး20ရှိတယ်ဒီ20ထဲမှာအနိကဆိုအခုတွေးခဲ့တဲ့ဥပါဒါရဘိုးဆိုရင်ဘာဖြစ်မှာဥပါဒါရဘိုးကဒီမှာပါဒီမှာရေးချလေးတခုတော့ကြံတယ်ပပရာဏိနိဥဒုသံဝိအဝအနုပရိအဓိအဘိပတိသုအာအတိအပိအပဥပဒီဟာရှိရပေါ့နော်အခု20ရှိတယ်ဒီမှာပပရာမှာဒုတိယယုံမှာရေးချလေးကြံခဲ့တယ်ဦးဇင်းပပရာတို့ဖြစ်ရမှာအဲ့တော့အခုအဲ့ဒီ20တဲ့ကအခုအနိကဆိုတွေးခဲ့တဲ့ဥပဒါရဆိုဘာလို့ပါဟုတ်ပါဗျာပကဘယ်နှတွေ့ရပေါ်ပါတဲ့ဟိုဥပါဒါရတမိုင်းအဲ့ဒါဒီဟာမဆိုင်ဘူးဒီသုံးမှာမဟုတ်ဘူးဒီသုံးမှာမဟုတ်ဘူးအရှင်တော့ခုဒီနေ့ပထမပိုင်းသုတ်တွေပါပြောတာဟုတ်တယ်ဟုတ်တယ်ဒီသုတ်တွေထဲမှာပေါ်ကသုတ်တွေထဲမှာလုံး20တာဒီပြရဒီပါလေးတမိုင်းဟဲ့တင်မအောင်အဲ့ဒီမှာတော့ပြောခဲ့တယ်လေ
awak nampu ye ni, acam pu ye ni lu jor eh, nampu ye ni surau jaro, berbeja juga tu jaran. Okay dia. Okay dia mah, awak okay dia mah, awak kedai suviro, eri awak ha kedai sura nampu ne ni de tuasa de lu jor kere di, nampu kah day ye ni lu jor kere, eri day ye ni lu jor kere. Bozanga, babuzanu. Okay, sadi bab ya. Okay, sadi ma. Awak tu ubi utar elu jo. Eri awak ha, aku di ma bar eri deh mai. Di ma alunna sere ma, di ma awak bar eri. Ero. Eri bozangu cibiro. Okay, sadi awak gede, awak gesadi gu cibiro. Eri awak sura, uzaga ubalara. Ubalara ga banel elu elu jale surujen. Gede rulu, nebu nele tu ebiro ni nai deh. Kesedih dulu, acara bukan le, dua biru ni naik le sura, uzinu ka, pernah wajib lo jalan sura je. Eri tapi biru dua bawa di bisnis atau mana, bare, awa uba darau wajib lo jalan. Tapi sura je, awa teku gu, namu na jubiru, di uba mana nasi seluha, kedai gu cibiru, nebu ne le dua biru ni naik le, kesedih gu cibiru, acara ne le dua biru ni naik le sura gu, uzinu ka. Oh, okay deh, okay sedih. Awak gede, awak gesedih gu, ni mimpi lor. Di umat larap buri ya. Tu cerita tu, dua biru ni ramu mubeh ne. Panah dua ni naik lelup, mana amal suruh je. Nampu, acha bu ne dua biru ni naik lelup. Alup mana amal no? Aro di awak ni kah suruh dia rada di ujung lo, di awak. Aro di ano, di bapara ni ni udah zanwi awak anu perih adi abih berdi tu a. Adi, abi, abah, uba, di nasib si de. Adi ada yang serwa marah de. Oh, di uba cara buat nasega, tu di. Ini nasegu, nukde ya cipa de. Ada serwa tak dona abah no, uzin tak dona mu, uzin tak dona suruh si. Tapi lu cecah macam apa? Ada serwa iya tak dona le suruh. Ada yang cila ubo. Ada yang ni le abah no. Oh, ada yang mah dani, uzin uga. Di ni ada maro berani aro huapsi ni, na uzin jei cale dihujan eh. Ba berani ni udus nangui awa anu beri adi abi beri tu a adi abi apa uba di adi nesaguro uba darabu nesaguro yang je ama di bogo dah uba darabu solusian. Ye dua nesaveshi deh mana uba darabu solusian ye dua nesaveshi deh. Tapi me adi bo nama lebe adi bo nama wibar itu ada solusian eh tuga. Palu mana solusian? Cina, Cina lu jual apa no? Ubat dega ni benda dihisam apa jalan? Ni benda buat eh, ni benda buat apa? Nyai si dia tua, nyai si dia tu lah. Belutan mana le solusian? Bayu benda lala, bayu benda dia dia jom apa yang solusian? Eri boom juga, ni benda boleh kor. Ero, uzen uga cila me, nembu dulu. Wibah kena belum le, tapi lo jom masih bu. Acha wibah le masih bu, ubah dara tegu le, mabah bu solusian. Erago, uzen uga, palu betul mana melay solusian. Ni belu be, betul mana mabono. Ni belu betul mana me. Tapi solusian bebu be lala, ubah ma, tu lagi solusian. Tawar di sana solusian. Ni kah suruh cila memono. Ma ide dan molo be solusian. Ide dan sudah dah dah wibah sura dua jam dah nampu bo. Adi nampu mama musa kue biru. Tapi nampu pisah dua abon. Nampu sura buji dia mama kue raro nyai si dia abon. Luda nampu teman nampu day nampu kain nampu biru dilum juri kue biru dia. Ero nampu sudah bar abon. Nampu pisah biru yum si dia solusian nampu. O solusian leh dah, obyu dilupjo leh dua jam. Tapi lu dah, obyu doi solusian. Nampu mana leh dua, si naik apa no? Eri dua jam dia solusian leh nampu be. Lobi solusian leh, tapi nampu baru obyu dah apa no? Nampu baru obyu dah apa? Ero dilupjo hari ni, nampu baru biro yum si leh yuri so dah nampu ni be. Ero di mana? Wah solusian, dilupjo jalusian. Pawi berbentuk deh, wah ber. Pertama berbentuk leh dah wah ber. Dua berbentuk leh dah ber. Tadi berbentuk leh dah ber, wah ber bono. Alam itu jodoh solusian lor. Di bawah bulu jodoh. Tadi solusian, uzin uga aku buji lemu gu di bono. Ubat darab
नो आचा बो उबादारा बो निबा बो उबादारा बो निबा बो एरो दीदे मा मे जे रे खुशु सीरा आउ दो गाओ बेरे पाले आउ दो गाले तू हा इगो ले आउ दो गाले तू निबा बो रे पारा बे बे उबे बे ते आउ दो लु बे सीमे आउ दो गा सिन लु ब्यो रे निया रे मा बो नो नि लु यहन मा अची ने अंगे ने सोलु छिन अची सोलु छिन बंदे अछिन भया लु ब्यो रे बो नो अंगे उ सोलु छिन कु दे अंगे रे सोलु छिन आउ दो गा सिन लु दिलो म्यो दो रा तोना बो नो अंगे रे उ खो रे खा मा तो नु ने आलो बो तखु बो नो एरी आलो बो आ रे बाविबा बत ते विबा ते बिमे योगा डी टाइप बे सी दे अट्वा जों तु को निबा बो लु खो रे अरो डी निबा बो वा ले तगेन सो लु छिन डी निबा बो मा पा बी दा फिबे मे बा लु ती चा सो दे सो रे छिन तु वा एको बो बो ने म्यो सी दे सो रा वो ज्ञान छिन दे अट्वा जों निबा बो ते ने ख्वे ठो बी रो आउ दो सो बी रो हो थे सी बे था ले बो नो अ डी आउ दो नाउ मा रा एको बो वो बो बो वा ने म्यो लु सी नाइ दे लु अरो निबा मा रो म्यो सो सी दे या बो नो तचो निबा दे या एको विबा बे ते ते निबा दे सी दे तचो ဟိုနိဗ္ဗာန်တွေရကြတော့သိဝိဗ္ဗတ်ပဲတက်ပြီးတော့နိဗ္ဗာန်နိဗ္ဗာန်တွေလည်းရှိတယ်တချို့နိဗ္ဗာန်တွေရကြတော့စတုတ္ထိဝိဗ္ဗတ်ပဲတက်တဲ့နိဗ္ဗာန်တွေလည်းရှိတယ်ပေါ့နော်အဲ့တော့အဲ့ဒါတွေကိုထားလိုက်ဝိဗ္ဗတ်ဘာဝိဗ္ဗတ်နဲ့တက်တယ်ဆိုတဲ့ဥစ္စာတွေဝိဗ္ဗတ်မျိုးစောက်မခွဲနဲ့ဥစဉ်တို့ကနိဗ္ဗာန်ပုနောင်မှာဝိဗ္ဗတ်ခုနှစ်မျိုးလုံးတက်မယ်တက်ပြီးပြီဆိုလို့ချင်းလည်းဒီသုံးနဲ့ခြေနိုင်တယ်လို့ပဲဒီလိုပဲမှတ်မယ်ပေါ့နော်အဲ့တော့နိဗ္ဗာန်တွေကအများကြီးကိုဥစဉ်တို့ကမမှတ်နိုင်ဘူးပေါ့အဲ့တော့ဥပ္ပါဒနာပို့တယ်လည်းမပါဘူးဥပါဒနာပု20တဲမှာမပါဘူးဆိုလို့ရှိရင်ရုပ်လည်းမပြောင်းဘူးဝိဘတ်9မျိုးနဲ့ဒီတိုင်းပဲရှိတယ်ဆိုလို့ရှိရင်အဲ့ဒါကိုဥစဉ်တို့ဘာလို့သတ်မှတ်မလဲဆိုလို့ရှိရင်နိဘတ်လို့သတ်မှတ်မယ်အဲ့တော့ဒါဆိုလို့ရှိရင်ဥစဉ်တို့နံအာချက်ဥပါဒနာနိဘတ်ဆိုတဲ့ပုတ်ကြီး၄မျိုးကိုပုတ်ကြီး၄မျိုးလို့ခေါ်တာပေါ့နော်ဒါအဲ့ဒါ၄မျိုးရဲ့သဘောသဘာဝကိုသိလိမ့်ပြီလို့ထင်နေမှာပေါ့နော်သိလိမ့်ပြီလို့ထင်တယ်ဒါဆိုလို့ရှိရင်အဲ့ဒီအထဲမှာမှာဒီဥပါဒနာနဲ့ပြောရမယ်ဆိုလို့ရှိရင်ဒါနံကိုထားလိုက်တော့ဥပဒါရနဲ့နိဗ္ဗာန်အောင်မှာရှိတယ်ဝိဘတ်သက်ပြီးပြီဆိုလို့ရှိရင်အဲ့ဒီဝိဘတ်ကိုဒီသို့ကခြေတဲ့သို့ပဲအဝုသောကလည်းဘယ်တဲ့ဝင်လဲဆိုလို့ရှိရင်နိဗ္ဗာန်တဲ့ပါအဲ့တော့ဒါဆိုလို့ရှိရင်နှမျိုးနဲ့ပဲဥစဉ်လို့အချင်းချင်းလဲအောင်ဥပဒါရပုံနိဗ္ဗာန်ပုံအောင်မှာရှိတယ်ဝိဘတ်နဲ့လည်းမြောက်ကိုခြေခြင်းလဲဆိုလို့ရှိရင်သဗ္ဗသာမဟုသောပတ္တကနိဗ္ဗာန်ဒိဟိစနဲ့ခြေမယ်တဲ့အဲ့တော့သူပြတဲ့အဝုသောငါရှင်မှတဘာတဲ့ကိုခေါ်တဲ့အခါမှာဆိုလို့ရှိရင်တဘာတဲ့ကိုခေါ်တဲ့အခါမှာဆိုလို့ရှိရင်ငါရှင်လို့ခေါ်တယ်ပေါ့နော်ငါရှင်လို့ခေါ်တယ်ဆိုလို့ရှိရင်အဲ့ဒီဟာဆိုလို့ရှိရင် तू ကအာလုအေကဝသီဝိဘတ်ပဲသက်ရမှာပေါ့အဝုသောငါရှင်လို့အနက်ပေးတယ်ဆိုလို့ရှိရင်ဒါကတဘာတဲ့ကိုပဲသုံးတဲ့အတွက်ကြောင့်အဝုသောနောင်မှာအာလုအေကဝသီဝိဘတ်သက်မယ်ပြီးတော့သီဝိဘတ်ကိုခြေမယ်ဥပမာငါရှင်တို့လို့အနက်ပေးတယ်ဆိုလို့ရှင်ဒီနောက်မှာယောဂိဘတ်သက်မယ်ပြီးတော့ယောဂိဘတ်ကိုခြေမယ်ပေါ့ယောဂိဘတ်ကိုခြေမယ်ပေါ့နော်ဒါဆိုလို့ရှင်ဦးဇင်းတို့အာဟုသောကိုရုတ်တွေ့အောင်အာဟုသောကိုရုတ်တွေ့အောင်တမိုက်တုံမီဖို့အာဟုသောကိုတွေ့ကြအောင်ဒီမှာပြတိဗတ်နဲ့လားဗျာအာဟုသီဘတ်နဲ့ငါရှင်လို့အနက်ပေးတဲ့အခါဒီမှာပြအာဟုသောကိုအဟုတောဟုလေဒီအပထမဧကအမအလုဧကဝုတိဝိဘတ်တိဝိဘတ်ပြီးတော့ခါကြတော့တေတတောလောပံဂတိပိဟုသောတုတ်ဖြင့်တိဝိဘတ်ကိုခြေအဟုတောကပြီးပါဖျာတမိုင်းမဟုတ်လေသုံးတဲ့ကအဟုသောပုံတော်မှာဝိဘတ်ကိုခြေမယ်ဆိုသုတိချရှိနေတယ်လေတမိုင်းသဗ္ဗသာမဟုသောပတ္တကနိပါဒဒိဟိစလို့ရှိနေတယ်လေတို့ကောကဘုမမပြောတော့ဟုတ်တယ်မနီဟောတမိုင်းဒီမလီအဟုသောပုဥပါဒရာပုဒီဘတ်ပုံမျိုးတော့မှာဝိဘတ်ချင်းမလို့ပြောပြီးလေတမိုင်းရဲ့ပြောရနည်းနည်းလေးဒီဟာလေးရှင်းလိုက်တာနဲ့မေ့သွားရတော့ဒီဟာအဲ့တော့ဟုတ်ဒီမှာအဟုသောကဝိဘတ်ထဲပါတယ်နော်ဝိဘတ်ထဲပါပေမဲ့အေကဝဘုဟုနှစ်မျိုးရှိတဲ့အတွက်ကြောင့် तू ကတိချာထုတ်ပြတာတယ်အဲ့ဒီအတွက်ကြောင့်ဒီဟာကိုသဗ္ဗသာမဟုသောပတ္တကနိဗ္ဗာဒနဲ့ပဲခြေမယ်ကဲဓမ္မကြီးပြန်တွေ့ကြအောင်ဟုတ်တော်ကိုဟုတ်တော်ကိုအာဟုတော်ဟူနေသည်အလုဧကဝုတိဝိဘတ်တေတိဝိဘတ်ပြီးတော့သဗ္ဗသာမဟုသောပတ္တကနိဗ္ဗာဒဒိဟိသဟုသောတုတ်ဖြင့်တိဝိဘတ်ကိုခြေအာဟုတော်ကပြီးပါဗျာအဟုသောဒီအဲ့တော့ငါရှင်တို့ဆိုလို့ရှိရင်တော့အဲ့ဒါ
ตัวอะเหมียวขอได้ด้วยจังอจี้อ่ะนี่พี่รอมทีอ่ะนี่พี่รออังเหรียญขอได้คํามาတော့อาวุโสงาရှင်โดดูดีโลမျိုးသုံးလုံးသုံးတယ်အဲ့ဒီဒီထဲမှာဆိုလို့ရှင်ဗျာယူထဲမှာဗာပြထားတယ်ဆိုလို့ရှင်တုံးပနာဝုသောဆိုလို့ရှင်အဲ့ဒီမှာပါတဲ့အာဝုသောကငါရှင်ဆိုတဲ့စကားလုံးပြောတာပေါ့တုံမေပနာဝုသောမှာပါတဲ့ဥစ္စာကြတော့တုံမေပနာအာဝုသောလို့ပါတယ်အဲ့ဒီမှာအာဝုသောကြတော့ငါရှင်ဒိုးလို့ဒီလိုမျိုးပြ
对嘛，不要去。多话学会不得嘛吧？好的。阿乌多古，阿乌多胡雷迪，不他妈，不他妈不胡哦，学会不得。阿鲁巴胡沃，阿鲁巴胡沃，尤伊贝德，德玛达，毛德玛达，德帕达马乌多，巴达嘎尼巴达，迪希萨胡多多皮，尤伊贝古奇，阿乌多嘎比巴皮，阿乌多嘎比，阿罗巴布兰尼尼鲁科勒，杜嘎。Now the Kua Dua Baharobo, Baharoma Dua Ba Ye, Haro Ye, Sude Nakugu Dua Satara Mono, Nakugu Satara Dreno, the Gero or Dada Mamono, Eddie Dreno Dua Babu Ba Hara di Bono, Bahara di Banoma Dua Balumle Solution, Ada Babra Nini Udu than Wizuda Uza, Dubiore, Ubadana Buga, Nene let Dwena de Achane let Dwena de Suda Dinama.ပါဟာရောမှာပါတဲ့ပဥပါဒရာတရားဟာရဆိုတဲ့နံပုတ်နဲ့တွဲနေတယ်လို့ဒီလိုမှတ်ရမှာပေါ့နော်အဲ့တော့ပါဆိုတဲ့နောင်မှာတိဝိပတ်သက်မယ်ပါဟာရတည်ပြီးတော့ပဥပါဒရာပုံနောင်ပထမအေကိုတိဝိပတ်သက်တိဝိပတ်သက်ပြီးတဲ့အခါမှာတခါတဲ့ခြေလိုက်ပေါ့နော်သမ္မာသမ္ဗုဒ္ဓောပါဒကနိဗ္ဗာန်တည်ဥဒ္ဒသို့ဖြင့်အာပထမအေကိုတိဝိပတ်ကိုခြေဟာရနောင်မှာလည်းတိဝိပတ်သက်ရမှာအောပြန်အောင်လို့အောင်မှာကိုသူကဒါကကြတော့ဟိုယိုမဟုတ်တော့ဘူးပေါ့နော်ယိုယိုနံယိုမဟုတ်တဲ့အတွက်ကြောင့်နှစ်ခါကြီးသက်တယ်လို့ဒီလိုမျိုးဖြစ်နေမှာနှစ်ခါကြီးသက်ရချင်းဒီနှစ်ပုတ်ဆက်တာတာဒီပဆိုတဲ့ဥပါဒရာပုတ်တစ်မျိုးရဲ့ဟာရဆိုတဲ့နံပုတ်တစ်မျိုးရဲ့အဲ့လိုဆက်ထားတဲ့အတွက်ကြောင့်ဒါကဦးဇင်းတို့ငါယိုနံမဟုတ်ဘူးပေါ့နော်အဲ့တော့ပနောင်မှာသိတဲ့သိဘက်ကိုခြေဟာရနောင်မှာသိတဲ့ပြီးတော့သိဘက်ကိုအော့ပြူမယ်ပေါ့နော်အော့ပြူတယ်ဆိုလို့ရှိရင်တော့အော့ဖြစ်သွားပြီဆိုလို့ရှိရင်တော့ရနဲ့ပေါင်းဖို့အတွက်ရခွင်းခြေကလို့အောင်ပါအဲ့တော့ဒါကတော့တမိုင်းတွင်းနဲ့လက်ကပဟာရောကိုပဟာရဒီအဲ့လိုမျိုးဆိုလိုက်အောင်လို့မင်းတင်ပါဗျာပဟာရောကိုပဟာရဒီပထမဧကဝပဥပဒါရပုံနောင်တင်ပါဗျာပဥပဒါရပုံနောင်သီဝိဘတ်ပထမဧကဝသီဝိဘတ်တဲ့တပ္ပတာမဟုသောပတက်ကနိပါတာဒီဟိစာဟုသောတုတ်ဖြင့်တိဝိဘက်ကိုခြေပြီးတော့တိဝိဘက်ကိုခြေပြီးရင်နောင်ဟာပထမဧကဝုတိဝိဘက်သက်ဟာရနောင်ပါဟာရနောင်ပထမဧကဝုတိဝိဘက်သက်လို့ပြောဒီမှာပြဟာရနောင်ပထမဧကဝုတိဝိဘက်သက်သောဟုသောတုတ်ဖြင့်တိကိုအောပြုအောပြုပြီးရင်ရာခွင်းချေကပြီးတော့ပဟာရောကပြီးပါဗျာအာပဟာရောပြီးပြီပေါ့နော်အဲ့တော့နောက်ယူတစ်ခုကဒီတိုင်းပါပဲဒါကပဥပသနာပုဏ္ဏဟုသီဝိဘတ်နဲ့ခြေဒီသီကိုအောပြုတာပြချင်တာမဟုတ်ပါဘူးဒီပဥပသနာပုဏ္ဏမှာသီဝိဘတ်သက်ပြီးတော့ခြေတဲ့ပုံစံကိုပြလို့တာပေါ့နော်အဲ့ဒီအတွက်ကြောင့်ပဟာရောထုတ်ပြတယ်နောက်တစ်ခုကကြတော့ပရာဘဝောပရာဘဝပရာဘဝကလည်းပရာနဲ့ဘဝနဲ့ပေါင်းထားတာပေါ့နော်သူ့မှာလည်းနှစ်ခုပေါင်းထားတဲ့ဥစ္စာပေါ့နော်ပရာရဲ့ဘဝရဲ့လို့ပေါင်းထားတယ်အဲ့တော့ပရာနောင်မှာသိသက်မယ်သိကိုခြေမယ်ဘဝနောင်မှာသိသက်မယ်သိကိုအောပြုမယ်ပေါ့အောပြုပြီးပြီဆိုလို့ရှိရင်ဝါခွင်းခြေကြတယ်ဆိုလို့ရှိရင်ပရာဘဝဖြစ်မှာပေါ့အဲ့တော့ပရာဘဝကိုတမိုက်တွန်လင်းထုတ်ရုတ်တွက်လိုက်ပါဦးခင်ဗျာတပည့်တော်ခေါ်လိုက်တာလားဗျာဟုတ်တယ်တမိုင်းဆိုလို့ရလားနော်ရရဗျာဘယ်ဟာလဲဗျာပရာဘဝလားပရာဘဝအတင်းမဗျာပရာဘဝကို
ปราบุบะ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 ดีเวปราบุบะตีปราบุบะดาราปูนาปัตมาเอกวุฒิวิบัติตีวิบัติบิโอตบะตามาหูโตปัตตะกานิปาตาดิหิสาหูโตโตภิตีวิบะกุฉิฉิบิโอหาบวะบวะนาว ปัจฉมาเอกวุฒิวิบะบวานอ๋อบวานเนาะปัจฉมาเอกวุฒิวิบะตะตอหูโตโตภิตีวิบะกูอ๋อปิอวาควินฉิกะบวาปราบวะกาปิอิบะพะยาปราบวะกาปิตะไมดอมิโพตะคอกซวนอ๋อปราบวะกูมะเถปราบวะกูปราบวะปราบวะหูเล็งดี เนาะปราอุปตาระปุ่นเนาะปฐมเอกวุฒิวิบัตเตตบตมหุโตปัตตกานิปาดาทิหิสาหุโตทุภิทิวิบัตโกฉิเนาะบวะเนาะปฐมเอกวุฒิปฐมเอกวุฒิทิวิบัตเตเนาะโตหุโตทุภิทิวิบัตโกออปิววาควินฉิกะปราบวะกาปิบะพะยา บราบาวกะบีบ่เออเนาะยุคตะคู่กะดูบาแล้วဆိုလို့ရှင်ပဒတော့အဲတော့သူ့ကိုလည်းဦးဇင်းတို့ကနိဗ္ဗာန်နေနဲ့ပဒလို့ Nampu yura mu bana, pada dolu libat yura si dia. Kalau wibat tu na di pada dolu sura libat buaro, na wibat ni ber, siapa bu apa silu, ane beri dua jang, tu buro, na wibat betul de. Kalau ber bu zaman sih sih, pah wibat betul de, pada dolu ber, tu ya di bu kala pada dolu ber, yubi kala pada dolu ber, dilum yo solusi, udah nuga, yubi yang le masih de dua jang. နောက်ဘက်သက်တာတော့မှန်တယ်နံဘက်သက်တာတော့မှန်တယ်ဒါပေမဲ့ဟိုယုတ်မျိုးစုပုံစံမျိုးစုနဲ့မရှိတဲ့အတွက်ကြောင့်နံဘုတ်ထဲကိုလည်းမပါဘူးအာချဝိဘတ်ဆုံးရှိတာမဟုတ်တဲ့အတွက်ကြောင့်အာချဘုတ်ထဲကိုလည်းမပါဘူးဥပသာရဘုတ်20ထဲကိုလည်းမပါတဲ့အတွက်ကြောင့်ဥပသာရဘုတ်လည်းမဟုတ်ဘူးဆိုလို့ရှိရင်ဒီပဒသောတိပုံစံတစ်မျိုးတည်းပဲဖြစ်တဲ့အတွက်ကြောင့်သူ့ကိုနိဗ္ဗာန်လို့ခေါ်တ
ောင်းနာဥပတ်သက်ရတာပေါ့နော်နာဥပတ်သက်ပြီးပြီဆိုလို့ချင်းခြေလိုက်อยู่ပဲအဲ့တော့ပဒသောကပြီပဒသောပုံနောင်ပဒသောပဒသောကိုပဒသောဒီအဲ့အဲ့ပြီးပြီဆိုလို့ချင်းတတိယဧကဝုနာဥပတ်သက်အတိဆုံးနဲ့ခြေလိုက်တယ်ဆိုလို့ချင်းပဒသောပြီးရောပေါ့နော်အဲ့တော့ဒါကိုတမိုင်းဒိုမီနန့်ထိုက်တွဲအောင်တမိုင်းရှိရလားမသိဘူးတကမိုင်းခွင့်တိုင်ထားပါတယ်ခင်ဗျာဟုတ်လားအော်ဟုတ်အဲ့တော့ဒါဆိုရင်တမိုင်းခွင့်တိုင်ထားတယ်လို့ပြောတဲ့တမိုင်းတော့တိတိမင်းပဲတွေ့အောင်တမိုင်းတင်ပါဗျာပဒသောကိုပဒသောဟုပုတ်တိတတိယဧကဝုနာဝိဘတ်တဲ့နာဘတ်နာဝိဘတ်တဲ့တပ္ပတာမဟုသောပတကနိဗ္ဗာဒာဒိဟိသဟုသောတုတ်ဖြင့်နာဝိဘတ်ကိုခြေပဒသောကပြီးပါခင်ဗျာပဒသောကပြီးပေါ့နော်အဲ့တော့သူ့ကိုတော့ဟိုဒီမှာတော့ဦးဇင်းတို့ကာရကရောက်တယ်ဆိုလို့ရှိရင်ဘာကြောင့်အဖြစ်လို့ပေးတယ်နာဝိဘတ်ကတယ်ဟိုနာဝိဘတ်ကဖြစ်နေမို့ပဲနဲ့တီလို့ပေးတာလည်းရှိတယ်အဖြစ်လို့ပေးတာလည်းရှိတယ်ပေါ့နော်သူအနဲ့အားလျော်စွာဟိုမျိုးမျိုးရှိသေးတယ်ပေါ့နော်အဲ့ဒီမျိုးမျိုးရှိတဲ့ဥစားထားလိုက်တော့ဦးဇင်းတို့ကအဲ့ဒီကာရကကမသိရသေးဘူးဆိုတော့ကာရကအပိုင်းလေးကိုဖြုတ်ပြီးတော့ဒါတတိယဧကဝုနာဝိဘတ်တဲ့နာဝိဘတ်ကိုခြေလို့ဒီလိုပဲသိအောင်ပေါ့နော်အဲ့ဒါပြီးတော့ပဒသောပြီးတော့သွေသွေဆိုတဲ့ဥစားဦးဇင်းတို့ဟိုမြတ်စွာဘုရားကိုဟိုဆုံးပင်းတဲ့အခါလေးမျိုးမှာသုံးတယ်ပေါ့နော်။နက်ဖြန်နှိုင်းလို့ပြောတယ်။နက်ဖြန်နှိုင်းလို့အဲ့လိုမျိုးသုံးတဲ့နိဗ္ဗာန်ပုတ်တစ်မျိုးပေါ့။အဲသမေဥပ္ပတ်နဲ့ကြီးတဲ့နိဗ္ဗာန်ပုတ်ပေါ့။နက်ဖြန်နှိုင်းလို့သူကအနက်ပေးတဲ့အတွက်ကြောင့်နက်ဖြန်နှိုင်းလို့အနက်ပေးတဲ့အတွက်ကြောင့်ဒီသွေလို့တီးပြီးတော့သမေဥပ္ပတ်လက်ပြီးတော့သမေဥပ္ပတ်ကိုခြေယုံပဲပေါ့။သမေဥပ္ပတ်ကိုခြေယုံပဲပေါ့။ဒါဆိုလို့ရှိရင်အဲဒါသွေကနှိုင်းလို့နက်ဖြန်နှိုင်းလို့ကြည့်ပြီးတော့အစုရဲ့အနက်ကိုကြည့်ပြီးတော့ဒီရဲ့ဒီသွေဆိုတဲ့နိဗ္ဗာန်ပုံတော်မှာသမေယုပ္ပါကျေနေတယ်လို့ဒီလိုသိရတယ်အဲ့တော့အဲ့ဒီသမေယုပ္ပါကိုတော့ဒီသုံးတဲ့ခြေုပ်ပဲပေါ့နော်ဒါကိုတမိုင်းဒွန်းနှဲဆွလိုက်ရပဲပြပါဦးသွေကို
ตมะเปียตุยตุยโหตุยโหเล่งดีตัตตะเมอีกังโหตะเมวิบัตตะตะปาตะมาหุตอปะตะกานิบาตาดีสะหุตอทุกขิตะเมวิบัตโกจิตุยกาปี้บาเปียตุยกาปี้อะร่ออาวุโสสะโหวาโรตุ้งเนมาแลอะเมียนะตุ่ยเนะบ่เนาะไอ้หาลีเดอ่อดีไดเว่บ่เนาะสะโซโลชิงสะดีดีปิ๊ดดีแซดีบัตโกฉีเดโซโลชิงสะกาปี้อีเว่ อ่าว่าซุโลชิงแล้วดีไดเว่วาดีดีบัตเดดีบัตโกฉีไล่เดโซโลชิงวาปี้ย่อบ่เนาะอะร่อสะสะโซปิ๊ดอุเซนโตตุ้งเซนนี่มาตุ่ยเดอะดิสะโกตะมายดอคินเลโหยกตัดจิบ่าวตะมายสะตะมาเปียสะสุบาบาเตยอะแลเปียบาเตยอะวะบาเตยอะแลโซโลชิงตัวอะร่อดาอะร่ออะดิปู่ดิอะจะร่อญาตัวอะเปียปะมาอีโกตีบ่าเปะเตอะมาเปีย อ่าสะโกสะสะโกสะตระดาติปัตตมาเอกวุฒิวิเปตตัปปาตะอมาหุตอปัตตกานิปาตาติสะหุตอตุภิติวิเปตโกฉิสะกาปิบาเปียสะกาปิอะระตะไมเววาบาสุไลบาววาโกมะมาเปียวาโกวาตระดาติปัตตมาเอกวุฒิวิเปตตัปปาตะอมาหุตอปัตตกานิปาตาติสะหุตอตุภิติวิเปตโกฉิวากาปิบาเปีย အဲ့တော့သူကတော့ပထမဥပ္ပန်နဲ့တွဲတဲ့ဆိုလို့ရှိရင်တော့ပထမဒီစနောက်မှာသိဝိပတ်တယ်ပေါ့တတိယဥပ္ပန်နဲ့တွဲတဲ့ဆိုလို့ရှိရင်တော့တတိယဥပ္ပန်လက်ပြီးတော့ခြေလိုက်မှာပေါ့နော်။ဒါလေးမျိုးတော့ရှိတယ်။အဲအဥပမာဝါဝိကအဖြစ်ဆိုလို့ရှိရင်တော့အဲ့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ဒါနာသက်ပြီးတော့ခြေလိုက်မှာပေါ့နော်။နာသက်ပြီးတော့ခြေသူဝါပဲပြီးမှာ။အဲ့တော့ဘဝိပတ်ပဲသက်သ
ုပ်ပြောင်းသွားတယ်ဆိုတာမရှိဘူးအဲ့လိုမျိုးဥစ္စာကိုနိဗ္ဗာန်လို့ခေါ်တယ်လို့ဒီလိုဒီတိုင်းပဲနိဗ္ဗာန်ဖို့ရဲ့နိဗ္ဗာန်ဖို့ရဲ့ဟိုသူ့ရဲ့ထူးခြားချက်ကအဲ့ဒီတိုင်းပဲပေါ့နော်သူနံကနံဖို့ရဲ့ထူးခြားချက်ကပုံစံမျိုးစုရှိမယ်ဝိဘတ်9000နဲ့ပုံစံမျိုးစုရှိမယ်နိဗ္ဗာန်တော့မဟုတ်ဘူးဝိဘတ်9000လုံးနဲ့ပုံစံတစ်မျိုးတည်းပဲရှိမယ်ဆိုလို့ချင်းအဲ့ဒါကိုနိဗ္ဗာန်လို့ပြောတယ်လို့ဒီလိုမှတ်အောင်ပေါ့နော်အဲ့တော့ဟိုတခြားအခုပြောလိုက်တဲ့ဒီဥပါဒနာပုံနိဗ္ဗာန်ပုံမဟုတ်ပဲနဲ့တခါတည်းအောင်ကြားလို့ရှိရင်တော့ပါဠိတော်တွေမှာနံပုတ်နောင်မှာပဲဝိဘတ်ခြေချင်တာရှိသေးတယ်ပေါ့နော်အဲ့ဒီဝိဘတ်မဟုတ်ပဲနဲ့တခြားဝိဘတ်ခြေချင်တာမျိုးဆိုလို့ရှိရင်လေဒီသုတ်ကိုပဲအသုံးပြုတယ်ပေါ့နော်သဗ္ဗသာမဟုသောပါဠိကနိဗ္ဗာန်ဒီဟိစကိုပဲအသုံးပြုတယ်ပေါ့အဲ့တော့အဲ့ဒီအပြောင်းကြောင့်ဆရာတော်ကလည်းမကြီးထားလဲနိဗ္ဗာန်ဒီဟိနဲ့အာဒိတတာဖြင့်တဲ့အစရှိပြီလို့ပြောတဲ့ခုနကမှအဲ့ဒီဟာမှာရိုးရိုးနံပုတ်ကိုလည်းယူသေးတာပေါ့နော်အဲ့ဒါတော့ရှားပါတယ်ပေါ့နော်သူကသူအဲ့လိုမျိုးရိုးရိုးနံပုတ်တော့မှဝိဘတ်ခြေချင်တဲ့အခါမှာဆိုလို့ရှိရင်လေဒီသဗ္ဗလာမဟုတ်တော့နဲ့ခြေမယ်လို့ဥစဉ်တို့ဒီတိုင်းပဲမှန်ပါပေါ့နော်အဲ့တော့ဒီအခုဒီသုံးမှာရေးကြည့်ဆိုကဥပါဒါရပုံ20ရဖို့ရေးကြည့်တယ်ကြံတဲ့ဥစ္စာနိဘတ်ပုံကလည်းအကုန်လုံးမကြက်မသိနိုင်ဘူးဥပါဒါရနေလွဲတယ်ဆိုလို့ရှိရင်ဒါနိဘတ်ပုံပဲလို့ဒီလိုပဲမှန်ပါပေါ့နော်အဲ့တော့နောက်တစ်သုံးသွားအောင်ပုမန္တလေကာတိတုသမာတိတုသမာတိတုဒီဟာကတဏှာမှာကြံခဲ့တယ်ဆိုတဲ့ဥစ္စာတွေ့ရမယ်ရုပ်ပဲအဲ့တော့တမိုင်းတွင်းလက်ကပဲပုမန္တလေကာတိတုသမာတိတုကိုသုံးတဲ့ဆိုပါဦးဒီမှဖျားစာမျက်နှာ151ပုမန္တလေကာတိတုသမာတိတုသမာတိတုသမတ်တုနာကိလေကာတိတုလေအင်္ဂအစရှိသောတတာတို့ကြောင့်ပုမန္တပုမအီအစုံအတိလောပံကြည်ပြောင်းချင်းကြည်ပြည့်ချင်းကြည်ပြည့်ချင်းသို့အပိစက်တေရောက်၏ပုံလင်ကံပုပ္ပါဝောပုံပါဝောမဆိုတော့နာမနဲ့ဖြစ်မှာပေါ့ပုံပါဝောပုံဒီမှာပြာပုံပါဝောပုံပါဝောပုံအတ်ကြတော့ဗျာငါ့ကိုလည်းနာမနဲ့ပဲထွက်မယ်ပုံကောကိလောစသည်တည်းအဲ့တော့မကိုလည်းဦးဇင်းတို့ကဒီလိုမျိုးဆိုလို့ရှိရင်နာသန်နဲ့ပဲထွက်တယ်ကဆိုလို့ရှိရင်လည်းငါဆိုလို့ရှိရင်လည်းနာသန်နဲ့ပဲထွက်တယ်ပေါ့နော်သူကဝဲကန္တရဲ့အဆုဖြစ်နေတဲ့အတွက်ကြောင့်တချို့ဥစ္စာတွေဆိုလို့ရှိရင်အဲ့ဒီရဲ့ဝဲရဲ့အဆုံးတွေကအကုန်လုံးကဟိုတခါတလေနာသန်နဲ့ထွက်တာဖြစ်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ပုံပါဝောဆိုလို့ရှိရင်လည်းသူကနာသန်နဲ့မသန်နဲ့ကတော့အတူတူပဲပေါ့နော်အဲ့တော့ပုံပါဝောပုံကောကီလောကလည်းငါဆိုလို့နဲ့အဲ့ဒီနာသန်နဲ့ပဲထွက်ပြီးတော့ပုံကောကီလောလို့ဒီလိုထွက်တယ်ပေါ့နော်အဲ့တော့ဒီဟာကဘာပြောလဲဆိုလို့ရှိရင်သမာတိစုသမန့်လို့ပြောတဲ့အတွက်ကြောင့်ပုံလင်ငံဆိုလို့ရှိရင်လည်းသူကနှစ်ခု
ပုံနှစ်ခုကိုစက်ထားရမယ်ဆိုတဲ့သဘောပြောသွားပြီပေါ့နော်ပုံဘာဝဆိုလို့ရှိရင်လည်းပုမနဲ့ဘာဝနဲ့ပေါင်းထားတဲ့အတွက်ကြောင့်ပုံနှစ်ခုကိုစက်ထားပုံနှစ်ခုကိုစက်ထားတဲ့အတွက်ကြောင့်သမန်ပေါ့နော်ပိုကောကီလောဆိုလို့ရှိရင်လည်းပုမနဲ့အဲကောကီလာနဲ့စက်ထားတဲ့အတွက်ကြောင့်အဲဒါသမန်ပဲပေါ့နော်အဲ့ဒီအတွက်ကြောင့်သမာသေးသမန်အရာနိုင်တယ်အဲ့ဒီသို့ကအဲ့လိုသမန်အရာမှာဆိုလို့ရှိရင်ပုမနဲ့တွဲတဲ့ပူမနဲ့သရာတစ်ခုခုတွဲမှာပေါ့သရာတစ်ခုခုနဲ့တွဲလိုက်ပြီဆိုတာနဲ့သမန့်ဖြစ်သွားအဲ့လိုသမန့်ဖြစ်သွားပြီဆိုလို့ရှိရင်ပူမနဲ့တွဲတဲ့၄ငါးဆရှိတဲ့သရာတွေရဲ့၄ငါးဆရှိတဲ့အဆရှိတဲ့ဆိုတာတော့ဒါဘာဝတို့ကောကီလာတို့ဟာဒါအဆရှိနဲ့ယူထားတာပေါ့နော်အဲ့တော့အဲ့ဒီမှာပူမရဲ့အဆုံးအလေးကိုပူမရဲ့အဆုံးအလေးကိုဦးဇင်းတို့ကဒီသုံးနဲ့ခြေမှာပေါ့နော်ဒီသုံးနဲ့ခြေမှာဆိုတော့ပုံလေးကန်ပုံလေးကန်အဲ့တော့ပုံလေးကန်ကိုဦးဇင်းတို့ကပူမလင်ကားလို့တည်မယ်ပေါ့နော်အဲ့တော့ဒီအန်ကတော့သီးဘက်ကနေပြီးတော့လာတာသီးဘက်နေလာတာအဲ့တော့မခွင်းတယ်ဆိုလို့ရှိရင်ဦးဇင်းတို့ကအကျွင်းတယ်အဲ့ဒီအလေးကိုဒါသမတ်အရာလည်းဖြစ်တယ်နှစ်ပုတ်ကိုဆက်ထားတယ်သမတ်အရာလည်းဖြစ်တဲ့အတွက်ကြောင့်ပူမလင်ကားတည်သူသမတ်တည်သူတော့တော့ဖြစ်နောက်လေကသရာကြောင့်ပူမအစိုးအကိုခြေပြီးပြီဆိုလို့ရှိရင်ဦးဇင်းတို့အမဟုတ်ပါဘူးပုံလေကံကဦးဇင်ဒီကဘာလာတလုံးကြံခဲ့ရပါတော့လာတလုံးကြံအဲ့တော့အကျံပြီးပြီဆိုလို့ရှိရင်ဦးဇင်တို့ကပုမလေကပေါ့မအပိပိသားသားမဟုတ်တော့ဘူးပုရဲ့မရဲ့လေကဒီလိုဖြစ်သွားတယ်အဲ့ဒီအခါမှာဒီမကိုနေကေပြုမယ်အဲ့တော့ဓမ္မိုက်တို့ဆိုရင်တော့မကိုနေကေပြုတာဘာလို့အမောနေကေဟိတဇာလပိအမောနေကေဟိတဇာလပိအဲ့တော့အမောနေကေဟိတဇာလပိကိုဦးဇင်တို့တော့ရန်တာဒီကိုင်းတို့ကအများကြီးပုံခဲ့တယ်ပေါ့နော်ပုတ်ခဲ့ပြီမဲ့အဲ့ဒီမှာအန်ဝိဘတ်မအခရာကိုနေကေပြုတယ်လို့ပြောပြီမဲ့အန်ဝိဘတ်တစ်ခုတည်းကိုပဲဦးဇင်းတို့သိခဲ့သေးတယ်ပေါ့နော်မကိုနေကေပြုတာမသိသေးဘူးအဲ့တော့မကိုနေကေပြုတာအဲ့ဒါဒီနေရာမှာပြောတာပဲဒီနေရာပြောတယ်ဆိုလို့ချင်းအမောနေကေတန်ဇာလပိဟိလုံးမယ်ဆိုလို့ချင်းသူတို့ကဒီနာမည်ပေးရမကိုနေကေပြုမယ်ဆိုရင်ဘာအမည်မှတ်ရမလဲဟိုအဲ့ဒါဇာလပိပါမိမဲ့ရမယ်မဲ့ရမယ်ဇာလပမိမဲ့တယ်ဒီနေရာမှာဒါဆိုရင်ဘာမိမဲ့မှာဥဆိုတော့လာဟောလာမိမဲ့မှာပေါ့နော်လာမိမဲ့မယ်အဲလာမိမဲ့ပြီးပြီဆိုလို့ရှင်အဲ့ဒါနေကေပြုတ်လိုက်တော့ဒီလိုဖြစ်သွားပြီပုံလေကဖြစ်သွားပြီအဲ့တော့ဒီနေကေကိုဟောလာပြုတ်မယ်ပေါ့ဒီလိုလာပြုတ်မယ်နေကေကိုဒီနားမှာလာလေးလိုချင်တဲ့အတွက်ကြောင့်လာပြုတ်မယ်အဲ့တော့နေကေကိုလာပြုတ်တဲ့ဆိုတာဘာလို့ရှင်ပြပါမေးလိုက်တာလေဒီနေကေကိုဦးဇင်းတို့ကဒီလတလုံးလို့တယ်ဒီအဲနေကေကိုလာပြီအဲ့ဒါဘာလို့နဲ့ပြုမှာအဲ့ဒါလေးဟိုစတရာလေးပဲဘာလဲဟိုဝါရဲ့ဒေါ်ဝက်ကန်တန်ဝါဝက်ကေမှာမကြည့်ပါလေဝက်ကန်တန်ဝါဝက်ကေဝါတရာလားစတရာဝါတရာနဲ့လာမြူလာပြူတာလေဝါတရာနဲ့လာပြူမှာပေါ့အဲ့တော့ဦးဇင်းတို့ကအဲ့ဒီမှာတို့ကပုံလေကန်ကိုနံမာတို့ကအဲ့နံမှာပါလေသန္တိမာတို့ကဦးဇင်းတို့ကအဲ့ဒီဝက်ကန္နာဝက်ကေဝါသရာဖြစ်ဆိုပြီးတော့အဲ့ဒီမာလေးပါလေသုံးနံမှာတည်းကနေပြီးတော့ကိုယ်မှတ်ချက်လေးပါတယ်နိအဝဲဖြစ်တဲ့သူကဝက်ကန္တာမဟုတ်ဘူးနိလကအဝဲအုစုတဲ့ပါသွားပြီအဝဲအုစုတဲ့ဖြစ်သွားပြီးတော့ဒီနေကေတွေကိုအဝဲဖြစ်တဲ့ငါညာနာနာမှာပြုတာမဟုတ်လပြုချင်တော့သုံးရင်းနဲ့ပြုလို့မရတဲ့အတွက်ကြောင့်ဝက်ကန္နာဝက်ကေမှာသုံးမှာရှိတယ်ဝါသရာဖြစ်နေကေကိုလပြုပြီဆိုလို့ရှိရင်လလီတို့ကတယ်ဆိုလို့ရှိရင်ပုံလေကဖြစ်သွားပြီအဲ့ဒီအခါမှာအဲ့ဒီကမှာဒါကတော့အော်ဆက်တော့တခါတည်းပုမလေကံလို့တည်လိုက်တာပေါ့နော်ပုမလေကံလို့တည်လိုက်တာအဲ့တော့ဦးဇင်းအခုတွေ့ပြတာသမတ်ပုံစံဖြစ်သွားပါပေါ့နော်အဲ့ဒီလေကဖြစ်သွားတဲ့အခြေအချမှာနန်ငယ်ပြည့်တဲ့အခါမှာသိဘက်ကိုအံပြုဆိုပြီးတော့ပုံလေကံဖြစ်သွားတယ်အဲ့တော့ဆက်တော့ပုံစံတိုက်ပဲပုမလေကတည်မယ်ပုမလေကတည်ပြီးပြီဆိုလို့ရှိရင်နံပါတ်1ဒီဆုံးနဲ့နောက်လေကတရာကြောင့်ပုမဆိုအကိုချိမယ်နံပါတ်2နံပါတ်1မကိုနေကေပြုတ်မယ်ပေါ့မကိုနေကေပြုတ်ဖို့အတွက်လမီရတော့မှတ်ရမယ်ပေါ့အဲ့ဒီလမီမှတ်တာတော့ဟို main career အနေနဲ့ထက်စင်းသားအနေနဲ့ပေါ့နော်ဒီမကိုနေကေပြုတ်ဖို့အတွက်ကို automatic လုံးရမှာဖြစ်တဲ့အတွက်ကြောင့် amount နေကေတန်စုသို့စီရင်မှာဆိုတဲ့အနေနဲ့လုံးရမှာဖြစ်တဲ့အတွက်ကြောင့်သူ့ကိုတော့တကူတကအနေနဲ့မှတ်နေတယ်ဒါမကိုနေကေပြုတ်မယ်မကိုနေကေပြုတ်တယ်ဆိုဘာလို့လဲလို့စဉ်းစားလိုက်တာနဲ့ amount နေကေတန်ဇာလပေးလို့ပြောလိုက်တာနဲ့ဒါဆိုလို့ရှိရင်နာမည်မှတ်ရမယ်ဆိုတာထားလိုက်ပြီးတော့ပေါ့အဲ့ဒါပြီးတဲ့အခါမှာနံပါတ်2ဖြစ်လာတဲ့နေကေကိုလာပြုတ်လိုက်တယ်ဆိုလို့ရှိရင်ဘာပြီးပြီလာကို
now li lo ka de so lo shin poun le gan pi twa bi a lo pu ma le ga di lo ba di da gan so lo shin u zin lo ga da nan yut twet bi me le nan yut ba ma tet ba ne pi de pou san ga phyat pi lo twet tha de pou san bo no taman yut twet ya ma taman yut pou san ma twet ba ne tawet le twet tha de pou san myo phin ne bo no di thau ya u sa wo ba ti se chin lo mo lo a lo da so lo shin da mai do su su win twa ba poun le gan go pu ma le gan lo di pi lo yut twet lai ba wo tin ma phya Oh, Lincoln, go, Puma, Lincoln, who lady, Ma Queen, Arjun, Pumata, Lingardi, to Tamati, to Topi, Topi Pumai, a so, Ago, Che, be even Luana Zala, who do Topi, Ugo, la me, and Monica, he then Zala be he Topi, Ma. Margo, Nicka Hapu, be working then while working, don't I she do? Water tap ye, Nicka Haku, lap you, be la little get bone linker. Malavia, bone linker, pulling up the market. Hello, the my don't let the call so level out of my. The mafia, pulling gang, puma linka tea. Ma Queen Arjun, Umata Linga di tu, Tama di tu, Hudo Topin. Tama di tu, Hudo Topin. Puma aso ago, Chi. Iwanu wana zala, Hudo Topin. Puma I ugo la mi me. Amo nige hi den zala be hi Hudo Topin. Ma go nige hi tu. We can then wawegi don't I see the water pin nigga hey go la pew. La go lito get bowling and ga be wapia. Bowling and gabi. Hello bowling and beat up boomba wo. Hello. I need you to work in. Deep. Deep Bagu Bidara Bidara, the mind doesn't know Bidara Quebiao. Wine had a howl. Wine had a howl. Tima era ma pie, papi, adaraiva. Babi, adaraiva. Era solution, Yabi, Diabi, the solution, Yabi. Era Puma Puma Bawo Divo. Puma Bawo Di. Ma Queen Arjun Arjun Vivi Solution, Ma Liga di Duma, Adidanama, Bawa the Rale Paradrejan, Bumana Liga di Dutama di Hudo Doce, now Bawa the Rajan Luda Sumini Dovane, Bumana Liga di Adi Ayaro di Bawaru, Kokilaru, Bare Ludo di Bono, Bumana Liga di Dutama di Hudo Doce, Bumai Son Ago, Che, Tilupi Solution, Che Labisuran and Maga, Ma now Bado Cabisurune, Patiwide Solution. Ma Badu Cabisurane, Bombawa Biogono. Hello, Bombawa Biomore. The mind don't be Bombawa, dwell out of my Bombawa go Uma Bawa di. Now, Ma Queen Arjun, Pumata Linga di do the mate do Hudo Toki, Pumae so Ago Chi, Ma Badu Ga. How do you know here? เออแล้วปงบาวกะปีบาเพียปงบาวกะปีแล้วตติยะยุกะปงก้อกิโลบ่เนาะบงก้อกิโลก็ปูมา Puma cocky law of Divona, PVP solution, you know. Dima, Ma Queen Arjun, eh? Ma Queen Arjun BB solution, eh? The Pumana Liga di Dune, the Ago Chime, Ago Chibi solution, Uzenoga Maluchine, Mago Calalum Yadu, Eddie Adrejan, the Mago, the Boma Negahip you are, eh? Nabade, Ago Chime, Nabane, Negahip you may. Negahip you go to the Ado or the midday. Lani, ma'am, no? Lani, negative you. Negative you be that, come on, ma, dima.
ဟိုမှာတော့အဲ့ဘုံလင်ငယ်မှာတော့အောက်ဝက်ဖြစ်တဲ့လာပြီးနှောင်းတဲ့အတွက်ကြောင့်ဥစဉ်တော့ကလာပြတယ်ပေါ့နော်အဲ့တော့ဒီမှာကျတော့ဝက်ကလည်းဘာဝက်လို့ကြည့်လိုက်တယ်ဆိုလို့ရှိရင်ကဝက်ဖြစ်နေတယ်ကိုကိုကိုကြတော့ဥစဉ်တော့မြင်ကြည့်တယ်ဆိုလို့ရှိရင်ဒီလိုမြင်ရမှာမို့လားကနဲ့အော်နဲ့ဒါဆိုလို့ရှိရင်မကမရှိတော့ဘူးအဲ့တော့နေကိန်းနောက်မှာရှိတာဒီကပြီးပဲရှိတယ်နှောင်းတ
pongo kilo biyo bo pongo kilo biyo pongo kilo biyo ara pong lingan dai be pong lingan wadara win ne niya ma di niya ho ho di niya ga wagana wa wage tou tat ya win twa da be shi ya bo no ara da ko damai don ne su lai so lai ba wo twet lai ba wo te ma bia pongo kilo pongo kilo bo uma ko kilo u leng ji ma kwe a chwe uma sa linga di tu tama di tu u do thau phin uma yi a song a ko chi i won nu wona za la u do thau phin u go la a mi me e mo ni kai de za la bi u do thau phin ma ko pa cha nai ni kai e chu wa kan de wa wa ki u do thau phin नेगे को कावेकना नाप्यु एइबरण युति उदो तोपिन तरागिन दो गादी कुना को तोके पोंको किलो गा पी बा भ्या पोंको किलो गा पी अरो दमाई डोने लाइ तखौ सोलाइ बाउ दमाई पोंको किलो तिमा भ्या पोंको किलो गो पुमा गोली गो दी မခွင်းအကျင်ပုမတ်တလင်းလင်္ကာတိသူတမာတိသူဟုသောသုတ်ဖြင့်ပုမအစုံအကိုခြေဣဝနုဝနာဇလာဟုသောသုတ်ဖြင့်ဥကိုလအမိမဲ့အမောနေကေဟိတံဇာလပေဟိဟုသောသုတ်ဖြင့်မကိုပါချက်နေကေဟိပြုဝေကန္တံဝဝေကေဟုသောသုတ်ဖြင့်နေကေဟိကိုနေကေဟိကိုကဝေကန္တံငါပြုဤတံယုတ်တိဟုသောတုတ်ဖြင့်ငါကောတုတ်ကံပုံကောကီလောကပြီးပါဗျာပုံကောကီလောကပြီးအဲ့တော့ဒီယုတ်တွေကတော့အခုအခြေပြုမူလတန်းမှာတော့မမေးပါဘူးဒါပေမဲ့သုံးနဲ့တွေသုံးသုံးစင်တွေမေးမှဆိုးလို့ပေါ့နော်အဲ့တော့ယုတ်တွက်လိုက်တယ်ဆိုလို့ရှိရင်လည်းပုံမှတ်မိသွားပါအဲ့တော့ဒါဆိုလို့ရှိရင်တော့ဒီမှာရေးထားတာတော့ကုန်သွားပြီအဲ့တော့ဥစဉ်နောက်နည်းနည်းလေးပြောစရာလေးကြံတဲ့ဟာလေးကိုဒီတိုင်းပဲပြောလိုက်တော့မယ်Odharisa, Samyana number 65. Samyana number 65. Dime dima, don't know, Sadarari, don't you keep away. Odharisa, am I don't need a baby, that's Samyana? Demand the advice. Get Luna Subao. Demand the ออตริสะตริสะตระจองลิตมะติลุฏฏะตมะลุฏฏะตมะไนออโกตระอิออดีอวะอวะอปุติออดีภิอิกวัตตะกันสะติติตริสะไนสะตะจาภิ तमें विभे यो विभे नाया नाय उवों इ उवा अवा उरा अप्यु गो सी युए उवी पातक वो उरे वो सदु रो सादी फिए वा भ्या सादी फिए वो अरो गो ने अधका अमो ပါကြီးနဲ့ပေါ့နော်ပါကြီးနဲ့ဂောအတ္တကံဆိုဒီလိုမျိုးဒါဂောဆိုတဲ့ပုတ္တဖို့ရဲ့အတ္တကံဆိုတဲ့ပုတ္တခုရဲ့ဒီလိုဆက်ထားတာကိုသမန့်လို့ပြောပါပေါ့နော်သမန့်ရုပ်တွေ့ရမှာပေါ့နော်အဲ့ဒီမှာဒီလိုမျိုးမှာဆိုလို့ရှိရင်ဦးဇင်းတို့ကဂောမှာဆိုလို့ရှိရင်ဒါသမန့်ဖြစ်သွားပြီပေါ့နော်သမန့်အရာမှာဂါနဲ့အောဖြစ်သွားပြီအဲ့ဒီမျိုးခါမှာဒီမှာနောက်မှလည်းသရရှိနေတယ်ဆိုလို့ရှိရင်ဒီသရကိုခြေချင်းတယ်သမန့်အရာလည်းဖြစ်တယ်နောက်သရနောက်မှလည်းနောက်မှလည်းအာရှိတယ်နောက်မှလည်းသရရှိတယ်ရှေ့မှလည်းအောရှိတယ်ဆိုလို့ရှိရင်ဒီတို့ကအဲ့ဒီအောကိုဘာပြုမှလဲဆိုလို့ရှိရင်အဝပြုမှပေါ့နော်အဲ့တော့ဩသရိစတို့ကအဝပြုတဲ့တို့ပေါ့နော်အဲ့တော့နောက်မှသရကြောင့်
ကောသရာအောကိုအဝပြုတာဒါပေမဲ့ယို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 နံဝိပတ်ကြောင့်နံဝိပတ်တွေရဖြစ်လာတဲ့သရကြောင့်မို့သမတ်အရာမှာရှိတဲ့ဒီဆုကသမတ်အရာမှာပဲစီရင်တဲ့သဘောပေါ့နော်ဒီလိုမျိုးသမတ်အရာသမတ်အရာလို့ပြောလိုက်တယ်ဆိုတာပုံနှစ်ခုကိုဆက်ထားတယ်လို့ဒီလိုမျိုးသိလိုက်တော့ပေါ့နော်အဲ့ဒါပြီးပြီဆိုလို့ရှိရင်ဒီလိုသရကြောင့်ကောမှာရှိတဲ့အောကိုအဝပြုတယ်အဝပြုလိုက်ပြီဆိုလို့ရှိရင်ကအာလုကံ
ဖြစ်သွားမှာပေါ့ပဒါဆိုလို့ရှိရင်ဦးဇင်းတို့ကဝါနဲ့ကဝအသက်ကံလို့ဖြစ်မှာအဲ့ဒီဝါမှာဒီအလေးကဝါနဲ့ပေါင်းချင်တော့ဝါခွင်းခြေကတ်ရင်ဘာဖြစ်မှာလဲဆိုလို့ရှိရင်ဝါခွင်းရင်အကျင့်မှာပေါ့ဝါခွင်းခြေကတ်တယ်ဆိုလို့ရှိရင်ကဝသကံလို့ပြီးမှာပေါ့နော်ကဝသကံပေါ့အဲ့တော့ကဝတ်သကံဆိုတဲ့ယုတ်ကိုဂောအသကံဟုတီဂောအသကံဟုအဂောအသကံဟုပုတ်ဖြတ်ပေါ့နော်အဲပုတ်ဖြတ်ဖို့ဆိုတာတဲ့ပုတ်တီတာလို့ပို့ပြီးတော့ကောင်းတာပေါ့နော်ဒါပေမဲ့ဆယ်တော်ပုတ်ဖြတ်ဆိုတော့လည်းပုတ်ဖြတ်လိုက်မှာပေါ့နော်ဦးဇင်းတို့ရှင်းပါတော့လည်းအပုမလေကားတို့တီဟိုတမန်လေးကိုဒီလိုတီတဲ့ဒါကတော့တမန်ယုတ်ကိုမပြည့်မစုံတွေ့ရတဲ့အတွက်ကြောင့်ဒီပုတ်ဖြတ်လို့သုံးတာပဲဖြစ်ဖြစ်ပုတ်တီလို့သုံးတာပဲဖြစ်ဖြစ်မာမတော့အထူးတော့မရှိဘူးပေါ့နော်အဲ့တော့ဆရာတော်ရဲ့အတိုင်းပုတ်ပြလို့ပဲဦးဇင်းတို့ဆိုအောင်ပေါ့နော်ကဝတ်သင်္ကန်ကိုကောအသက်ကံဟုပုတ်ပြကာခွင်းအော့ကျွင်ဩသရိစဟုသောသို့ဖြင့်နောက်သရကြောင့်ဂောသရိုက်ဩကိုအဝပြုကအာသုကံပြီးတော့မှဝါနဲ့အာနဲ့ကိုပေါင်းချင်းတော့ဝါခွင်းခြေကတ်တယ်ဆိုလို့ရှိရင်ကဝတ်သင်္ကန်ပြီးမယ်အဲ့တော့နမိုက်ဒွန်နေဆိုလိုက်တစ်ခေါက်ဆိုလိုက်ပါဦးရှင်မပြင်းကဝတ်သင်္ကန်ကိုကောအတကံဟုပုတ်ပြကာခွင်းဩကျွင်ဩတရိစဟုသောသို့ဖြင့်ဘောတတာဤဩကိုအဝပြုကာအာတုကံဝါခွင်းခြေကံဝါခွင်းခြေကံကောတကံကကဝတ်သကံကပြီးပါဗျာကဝတ်သကံကပြီးအဲ့တော့ဓမ္မိုက်တွန်လင်းတော့တစ်ခေါက်ဆိုလိုက်ပါဦးကဝတ်သကံကိုတင်ပါဗျာကဝတ်သကံကိုခောအတကံဟုပုတ်သည်ဂါခွင်းအောကျွင်ဩဒရေစဟုသောတုတ်ဖြင့်နောက်အာတရာချာခောဤဩကိုအဝပြုဂါနောက်အာတုကံဝါခွင်းခြေကံကဝတ်သကံကပြီးပါဗျာကဝတ်သကံကပြီးအဲ့တော့ဒါတော့သမတ်အရာမှာစီရင်တဲ့သို့ပေါ့နော်သူသို့ကသမတ်အရာဆိုပေမဲ့စသရာကပို့ပြီးတော့တွေ့များတယ်ပေါ့နော်စသရာကတွေ့များတယ်ဒီဩသရိစသို့ကသို့ရင်တဲ့သို့ရင်တဲ့စသရာကတွေ့များတယ်အဲ့ဒီစသရာကဘာပြုလဲဆိုလို့ရှိရင်ဦးဇင်းတို့ကအဲ့ဒီဥဝံကိုဥဝံဆိုတဲ့ကနေပြီးတော့ဦးဇင်းတို့ကနော်ဥောဥောလို့မြင်လိုက်တော့ပေါ့နော်ဥဝအဝဥရာဆိုပြီးတော့ဒီလိုမျိုးပြုတယ်အဲ့တော့တမိုင်းတော်နဲ့လေဒီသုံးမျိုးထဲမှာဘာအပြုဒီသုတ်ကဦးဇင်းတို့သုံးဒီစကားကအသုံးပြုခဲ့ပြီလေဘာအသုံးပြုခဲ့တာဟဲ့ဟဲ့ဘယ်ဟာအသုံးပြုခဲ့တယ်အဝအဝကဘယ်နှမဝါလေးမြန်ဒါဒီဂိုင်းမာတော့လားအဲတမိုင်းရှိပြီနေလေနေဟိုဝါလေးနောက်ကရုပ်တူတွေကြာခင်းဆန်ဥရဥရကိုသုံးဘူးလားမြန်အနိကတ်ဆိုအနိကတ်ဆိုသူဆိုတော့ဦးစင်ကဥရကိုမြင်တယ်နော်စတုသရာရဲ့သင်္ချာမာတို့ကတွေ့တာလေးဒီမိုင်းစတုရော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 ဒီမိုင်းအမှန်ရပါရင်နော်ကျမပြအဲအဲ့တော့ကဲစတုပေါ့မကျမကအမှန်ရအောင်သွားလိုက်အောင်ပေါ့နော်ဘာသူပြောတဲ့အတိုင်းဘူဝိပတာဝဂုဏဝစတုရောကျောထူးလုံးကတက်ခိုင်းတာကျောနဲ့လားကျောဝီကျောနဲ့အများကြီးတက်ခဲ့တာပေါ့နော်အဲ့တော့ဘူးဝီကိုပဲအဲ့တော့
प्रमाउज जो दु भूवी बदाव घुरा वस दु रो सो देते मा भूवी को ट्वे आ वना भूवी एना गा उजिनो गा दु भूवी दा मी नाय लो ने बेरे मी को जा रो बा हो रे सो रे भू तरा हो रे नाय सो रा बेया हो ले सो लो छे ते मी गा हो रे एरो दी भू लो मिन ना ने भू लो पी या मा मो मी लो ब्यो रा ने मी ओ अने हो रा गा भू मो भू बो एरी ये अट्वे जोंग भूलो वे दी आम है भूवी को भूलो दी है बालो अन्य बाल बालो अन्य बेलो लेसन दो जाए मे नहीं लो अन्य बेरे दो जाओ आ भूगा मे तंबेगा नहीं बोनो ऐ दो जाओ भूदरा दी तंबेगी बाद दे आ भूवी पे आवाज़ जारो दी ऊ आले पे आवाज़ जारो दी ऊ को उसे नो का ऊ आप जुलाई रेसुरुचे हैं बलो पे दवाई रेसुरुचे हैं भू आप पे दवाई ऐ रो भूवी भूवी भी अरे तमाम दोनों ने तमाम इजू रहा बादो लटरी जो तो है उमाने दूर है तो तमी मी भी आ आ आज ना मतलब कहीं रहा हूँ ตะเมกูอีบิวดะตุตีเอาตัทธริกูตะคาหยุดด้วยแค่ซุรุเช่กูเนี่ยงาแรงกูหัวผิดตัวเลยแมะเออตะดองตะมีตุกาตะดองกาบ่าวซวยดาเลยซุรุเช่โทอาระปิวหนองมาชื่อเดตะเมวิบัตกูตะมีมีมาตะเมอีหลุเปียวตะเมวิบัตกูอีบิวแมะหลุเปียวดาบ่เนาะตะดองกาโทอาระปิวกูซวยดาบ่เนาะตะดองกาโทซุระเนี่ยมาไอ้เนี่ยมาบ่าวซวยได้ซุรุเช่โทอาระปิวตุเปียวดาบ่เนาะดออะดอ အဲ့တော့သမိဝိပတ်ကိုဤပြုတာအာရပြုမဟုတ်ဘဲနဲ့တခြားသရဏနေရာမှာလှုပ်ချင်တယ်ဆိုလို့ရှင်တော့တခြားသောသရဏောင်းလေးအာရပြုမရှိတဲ့သရဏောင်းမှာလှုပ်ချင်တယ်ဆိုလို့ရှင်တော့တတော်သရဏဘုဖြစ်တတော်သမိမိသို့၌ရှိသောဟိုတတော်သရဏဘုဖြစ်သမိဝိပတ်ကိုဤပြုပေါ့အာရပြုဆိုလို့ရှင်ဝါခွင့်ချေခဲ့တယ်ဆိုလို့ရှင်ဘူဝီပြုရောပေါ့အဲ့တော့တမိုက်တော်စုမဲ့တော့ကဘူဝီကိုဘူတီမဲ့သမိသက်မဲ့နံပါ
Yeah. And as we buwi, no? Buwi go, buhu leinti, tatami ikawo, tamme wibete, otri sato naishi do, sata tapje uwo, uwo, uwapu, no? Yeah. Uwo, uwapu, tato, tamme mito naishi do, tato, tatapu, pje, tamme go, ipu, อะล่ะสวยวะควินจิกับปะเนาะวะควินจิกับบุวีกับปีบาเปียตะมั้ยดอนเนี่ยสุไลตะคอกสุไลบ่าวบุวีโกเทมมาเปียบุวีบุวีโกบุเมนดีตะตะมีเอกโอตะเมวีบัตตะออตะรีซาตองนายชีดอซาตะราภิญอูโกอูวาภิ ถ้าโดตะมีมีตรงไหนชีโดถ้าโดตะราโพเพียงตะเมวีบักโกอีผู่วาควินจีกะปูอีกาปีบาเปียอะแล้วน้องโยกะปะตะวอบ่เนาะปะตะวอปะตะวอกะตัวปะตุต้ากองนี่ขอได้บ่เนาะต้ากองขอได้ปะตุตะรังว่าต้ากองต้ากองสุดะอเนขอได้บ่เนาะต้ากองสุดะอเนขอได้อะแล้วปะตุบ่ ตางองสุดะอเนขอได้อะแล้วตางองดุฏีโลอเนเปิดะด้วยจองดุฏีโลอเนด้วยเปิดะด้วยจองเรามาบุคคลโยวิบะเต็มมาบ่เนาะโยบะตะระกะมาอุเซนุกะดาปะตะนี่พี่รอโลจินน่ะงะวะโลจินน่ะหมูดีมาตะมาสิได้อะแลโลจินได้ดาปะตะอะวอบ่ดีอ่ะปะตะวอโหซาจิไล่เนี่ยปะตะอะวอโลจิได้ဆိုလို့ရှင်อุเซนุกะဒီဥကို ဒီသုံးခုတည်းကအဝပြုမယ်သူ့ဥကိုအဝပြုလိုက်တာနဲ့ဒီလိုဖြစ်သွားပြီပေါ့ပသဝဖြစ်သွားပြီအဲ့ဒီအခါမှာမှယောဂိဘကိုအောပြုမယ်တမိုင်းတော်မီဖို့ယောဂိဘကိုအောပြုတာဘာလို့ယောဂိဘကိုအောပြုတာ
तो जो ना मोटू लाभिया हो दे तो ये मोड़े ना माय ตุตตะตุตตะตุตตะละถารอรุมาราตุนามาชื่อได้ยงวิบัตกูตาลิงตะโดยงนามาดูเนี่ยอยู่เดตะชานิยามาชื่อได้โยโกอบิเชนะซะรู้ရှင်ตุตตะราเนี่ยอบิเหมือนเนาะแกดาซะรู้ရှင်ตะไมปะตะโวด้วยอ๋อตุตตะโวกูตุตุหุเล็งจีตะฉะมาบะหุโหยอวิบัตเตยอวิบัตเตปิรอคาจาโร โดยบัตรบิรอหัวหูออออตริสาตุมาชีเดสาตราภิตุยะตุยะอุโกอวาปิวเนาะตโตยนะโมตุมาชีเดตุตราภิโยโยบัตรโกออปิวอบิเลเซตะโวกาปิวาพะยาเนาะกาปิเออတော့ ပဒဝကပြီပဒဝကပြီတမိုင်းဒုခင်းလေးတစ်ခေါက်ဆိုလိုက်ပါဦးတမိုင်းပဒဝကိုမှန်ပါဗျာပဒဝကိုပတုတရာတိပထမဘဟုဝုံယောဤဘက်တဲ့ဩတရိစသုံး၌စတတာဖြင့်ပတုရဲ့ဥကိုအဝပြုသတော်ရနမောတုသုံး၌တုတရာဖြင့်ယောဤဘက်ကိုဩပြုဝခွင့်ချေကပဒဝကပြီပါဗျာအဲ့တော့ဂူရဝပဒဝနဲ့ဂူရဝနဲ့ကတူတူပဲပတုနဲ့ဂူရုနဲ့တည်တာပဲ ရှိတာပါနော်။ဟုတ်ပါ။အဲ့တော့ဂုရုတိယောသက်ပေါ့နော်။ပြီးရင်အဲ့တော့ဦးဇင်းတို့ကဒီဥကိုဘာပြုမလဲဆိုလို့ရှိရင်ဂုရဝောဆိုတာအဝပြုမယ်။နောက်ယောကိုအောပြုမယ်။တမိုက်ဒွန်နဲ့လဲဆိုလဲအောင်ဂုရဝောကိုဂုရုလိန်တိ ပါဗျာကုရဝောကိုကုရုလိန်တိပထမဘဝဝောယောဝိဘတ်တေဩတရိစာ၃နှိုင်းရှိသောစတတာဖြင့်ဥကိုအဝပြုတတောယောနမောတု၃နှိုင်းရှိသောတုတတာဖြင့်ယောကိုအောပြုရာခွင့်ချေကကုရဝောကပြီပါဗျာကုရဝောကပြီစတုရော စတုရောကြာလို့ရှင်တော့ဦးဇင်းတို့ကတွေ့ပြီးသားဆိုတော့ယောဒီမဲ့ဒီဥကိုဥရာပြုမဲ့ယောကိုအောပြုမဲ့ပေါ့နော်ဒါဆိုလို့ရှင်စတုရောပြီးရောပေါ့ကဲဒါကိုတမိုက်တော်လင်းတော်ဆိုလိုက်ပါဦးစတုရောကိုသိမပါဗျာစတုရောကိုစတုဟုလိန်တိပထမဘဝဝုတ်ယောဝိပတ္တဘုဂတ္တဩတရိစာဟုသောသုံးနာရှိသောစတတာဖြင့် စတူဤဥကိုဥကိုဥကိုဥရာပြုဥကိုဥရာပြုတတော်ယောနာမောတုဟုသောသုံးနိုင်တုတတာဖြစ်ယောဝိပတ်ကိုအောပြုရခွင့်ချေကစတူရောကပြီးဤပါဗျာစတူရောကစတူရောကပြီးပေါ့အဲ့တော့ဒါဆိုလို့ရှင်တော့ဦးဇင်းတို့ကျန်တဲ့ နန်သုံးစင်ရတော့ဒီလောက်ကြီးတော့မရှိတော့ဘောနော်အသုံးပြုခဲ့ပြီးသားတွေပါပဲဟိုအာယသတုတ္ထေကဝဆနတုကလည်းဦးဇင်းတို့အာယသတုတ္ထေကဝဆနတုတွေလည်းခဏကြည့်လိုက်ပါဦးသာယမာတို့ကတော့ဦးဇင်းတွက်ခဲ့ပြီးပြီဒါပေမဲ့အဲ့ဒီမှာစာမျက်နှာ 85 38တမိုင်းဒွန်နဲ့လည်းသုံးစင်ဖက်သုံးနဲ့ဖက်အောင် ဆောင်းနာရှိစံနော်ဟောဒီမှာပြန်ဆန္ဒနာရှိစံငါသုံးစင်နံပါတ်50ရှစ်အာယစတုတ္ထေကဝဆနတတုအတ္တောအာကာရန္တမှာပရတ္တနောက်ဖြစ်သောစတုတ္ထေကဝဆနေတဝဆနတစတုတ္ထေကဝတဝိပ္ပီအာယုအာယတုအာယအပြုတိလီဟောတိဖြစ်ဤအထာယ အဲ့တော့သူကတော့အာကာရန္တသရဏောင်မှာရှိတဲ့အာကာရန္တသရဏောင်မှာရှိတဲ့သဝိဘတ်ကိုအာရပြုတဲ့သို့ပေါ့နော်အာတော့အာကာရန္တအာကာရန္တနောင်မှာရှိတဲ့သကိုအာရပြုတဲ့သို့ပေါ့နော်
ขิตะဆိုလို့ရှင်လဲအဘယ်ခိတဆိုလို့ရှင်လဲအဘယ်ဒုက္ခဆိုလို့ရှင်လဲအဘယ်ဘောနော်အဲ့ဒီနောက်မှာရှိတယ်လာကိုအာရပြုတယ်ဆိုလို့ရှင်အထနဲ့အာရနဲ့ဆိုင်ရင်ဘာဖြစ်မှာလို့တမိုင်းအထရရဖြစ်မယ်နော်ဒီမှာအထရရပါဗျာခိတနဲ့အာရနဲ့ပေါင်းရင်ခိတရလို့ဖြစ်မယ်ဒုက္ခနဲ့အာရနဲ့ပေါင်းတယ်ဆိုလို့ရှင်ဒုက္ခရလို့ဖြစ်မှာပေါ့အဲ့တော့ဒါဆိုလို့ရှင်တမိုင်းကပဲအထရရကို ยุทธ์ด้วยจิไล่ไปอ๋อติมาเพียงอัฏฐายะโกอัฏฐหุเลนติสตุฏฐิเอกวะตาวิบัตติอายะสตุฏฐิกาวะสนัตตาตุหุโดตุภิญเอตาวิบัตตาวิบัตโกอายะปิอัฏฐายะกาปิบาเพียงอะแล้วตะไมดอสุวินโดกาหิตายะหิตายะโกหิตติบิโดต่วยไล่ไปอ๋อติมาเพียง หิตายะโกหิตติหุเลนติสตุฏฐิเอกวะตาวิบัตติอายะสตุฏฐิกาวะสนัตตาตุตุภิตาวิบัตติโกอายะปุตะขวินฉิกะอัฏฐายะกาปิบาเพียงอะตะไมหิตายะหิตายะกาปิหิตายะปิบาเพียงหิตายะปิตุตะไมดอลินดอนทุกขายะเตมาเพียงทุกขายะโก ทุกขายาโกทุกขาหุเลนติสตุฏฐิเอกวะตาวิบัตติอายะสตุฏฐิกาวะสนัตตาตุหุโดตุภิตุตาวิบัตติโกอายาปิขะขวินฉิกะทุกขายะกาปิอิบาเพียทุกขายะกาปิอะร่อสามัญนาไอ้ที่86มาไอ้ที่ตุ้นเนี่ยออกฉิมมาแม่เฉลิตะคู่มาได้ตุตะดาหลุมาได้ตุตะดาหลุมาได้อายะสตุฏฐิกาวะสนัตตาตุဆိုတဲ့ဒီตุตะดาပါတယ်ဗောနော်ตุตะดาက ဟိုတချို့ဂါထာတွေတို့ဘာတို့လေးမှာပါတဲ့အခါမှာဖယောင်းလာပူးတဲ့အခါမှာဒသနံဖူးမြင်ခြင်းငါတို့သဝနံဓမ္မသဝနံတရားကျမ်းတာခြင်းငါတို့ဒီလိုမျိုးမှမလာတဲ့ဒီအန်လေးကဗျာနေလာလဲဆိုလို့ရှင်သာဝိဘက်ကနေပြီးတော့သာဝိဘက်ကိုအန်ပြုတ်ထားတာပေါ့နော်ဒီသာဝိဘက်တွေကိုကြတော့အစကအထာယာဟိတာယာတို့ဒုက္ခာယာတို့မှာပါတဲ့လာတွေကိုကြတော့အားလို့မပေးဘူးသူက ငှားလို့ပေးရတယ်အဲ့တော့ဒါကာရကရသဘောပါနေရပေါ့နော်ကာရကရသဘောပါနေတယ်အဲ့တော့ထားလိုက်တော့ငှားလို့ပေးတယ်ဆိုတာကိုတော့သိတာပေါ့နော်ဒီသဝိဘက်ကိုငှားလို့ပေးတယ်အဲ့တော့ဦးဇင်းတို့ကလည်းဒီဟာလေးကိုဟိုတစားတစားနဲ့မှန့်မှန့်ရမှာပေါ့နော်ဥပမာထားပါတော့ဟိုဦးဇင်းတို့တတိယဝိဘက်ဆိုလို့ရှင်ဦးဇင်းတို့သိခဲ့တာဒီဖြစ်ဥရဲ့နဲ့ပေးသောကြောင့်အဲတမိုင်းတို့နည်းလဲဖေယ อุเซียนน่ะอายุแท้ปอลาพี่สรแล้วตะไมค์แบบเมเมจินน่ะแกไอ้ตัตติยะนาวิบัตตะเตวิบัตสุยุลีสู่จ้ํามาอูเปียแล้วเปียอ๋อตัตติยะเอ๊ะนาวิบัตตะเตนาวตั่วแกรูอ่ะนาวิบัตตะเตปုံสันนี้ดิปุริตะตีพี่တော့นาวิบัตตะเตอุสาดินาวิบัตตะดาลิอศีสู่ดาลิดิอะไรดิสู่จ้ํามาอูทําไมอ๋อโฮโรอ่ะเอ๊ะโฮโรอ่ะไม่รู้เนี่ยเลยทําไมดินี่แท้มาไม่ชี้เลยดิ มาเดี๋ยวมาเส้นลาดิสุบิมาเพียงว่าเพียงหูยอเนเปโตจองเพียงสรเกรายอเนนายตัตติยาเอกโวนาวิบัตติหุล่ะนาวิบัตติเอาเด้ตมัยดอสุวินโตดิตาวิบัตติสัตติสัตติตาสัตติสาสอดีกูเพียงอามาอิเนาะရှင်เพียงเออสุรอีหูยอเนเปโตจอง ตามิเตสัทธิตุภิตามิอนันไนสัทธิเอกวุตาวิบัตติมันไว้ล่ะเพียตามิเตอะแล้วถ้าสมมุติเนี่ยตะไมค์โนเนี่ยเอาดิอะกุลุงกูซาปิดเลยเลยแต่หม่ายไปแล้วอกุลุงแลดีโลเว้ย่ณีเลยเลยเว้ยอุเซ่ตั่หม่ายเลยมาบ่เนาะอะแล้วอกุลุงย่ณีมาดีฮะอุเซ่ก็อโซจาว่าเลยสุดาน้องไม่สู้แค่เนาะสุดาไม่เล่าတော့อูทินลุมุโลไม่สีไม่สู้တော့ล่ะดิ အဲ့တော့မမေးလောက်တော့ဘူးထင်တဲ့အတိုင်းမမေးစင်တယ်ပေါ့နော်အဲ့တော့ဒသနံမှာဟိုမှာဖူးမြင်ခြင်းငါတို့တရားကျမ်းနာခြင်းငါလို့ဒီလိုလာတဲ့အခါမှာအဲ့ဒီသဝိဘတ်သက်တယ်ဒီသဝိဘတ်ကိုဦးဇင်းတို့ကအံပြုတဲ့အခါမှာအာယသတုတေကဝဆနသာတုသုံးနိုင်ရှိတော့တုတရာဖြင့်သတုတေအေကိုသဝိဘတ်ကိုအံပြုပေါ့အဲ့တော့နာခွင့်ခြေကံဘာဖြစ်မလဲဒသနံပြီးမယ်ပေါ့အဲ့တော့တမိုက်တော်နည်းလဲဒသနံကိုကြွက်လိ
မျိုးအဲ့တဲ့တာလို့တပည့်တော်မသိလား။ဟုတ်ဟုတ်ဟုတ်အဲ့ဒါဆိုလို့ရှိရင်
ยาวสุดแล้วเนี่ยตัวแค่เล่มแบบนี้ก็มาทำไมสุดแล้วแต่ทำไมโดนเนี่ยสุดเลยเด็ดแต่นั่งกูเด็ดแต่นั่งลุดดีไหมฟ้าวิบัติได้ไหมแล้วดีตัวเย่มูยิงก้าอายาบิวเดบอ่ะเนาะอายาบิวดาคู่ก้าแอมบิวเชนเดสุดหรอตู้แต่ละเนี่ยบิวไหมบ่แล้วตู้แต่ละเนี่ยแอมบิวบิวหรอน่าคุ้นเชี่ยกันเลยเดสุดหรือเชี่ยที่เด็ดแต่นั่งบิวมาบ่แกทำไมโดนเนี่ยสุดเลยแต่เขาสุดเลยบ่ สัตย์ลาบยาอย่าเลยสัตย์ลาบยาเลยอามุ่งมุ่งไม่เอาสัตย์ที่ไม่เอาสัตว์ที่เอโก้ตาวิบัติได้ยังมั้งเจ้ามาบยาเจตนาเจตนาโก้เจตนาอุลัยดีสัตว์ที่เอโก้ตาวิบัติอายาสัตว์ที่เอโก้วาสนาตัดทุกตรงไหนสิ่งที่ตัวดาพิ้งตาวิบัติโก้แอมพิวน่าคุ้นชีกันเจตนาการปีบาพิ้งแล้วดีตาวิบัติกามีฮาลูเบียตาวิบัติมั้งเนาะ มาลูเบียเลยอาลูไม่ไปอยู่อะไรอย่างเดียวจะดูที่เอโก้ตาวิบัติเลยลูกไปอยู่อยู่ไปสู้แล้วทำไมโดนนี่แหละยาลาวิลาทำไมเจ้ามาพี่ยาบาลพี่ยาแกดัชนีเนี่ยสุดเลยบอกเจ้ามาพี่ยาแต่แต่เนี่ยโอ้แต่แต่น้าหูเลยดีสุดที่เอโก้ตาวิบัติแต่อายาสุดที่ตาวิสันนัตตาตู้วิสันนัตตาตู้นายต้องนายสีโตตู้เดจ้าพี่ตาวิบัติกูแอนพิว น่าเป็นชีกะแต่แต่เนี่ยอาบีบาปเนี่ยแล้วดัมมัตตาวันนั่งแล้วดัมมัตตาวันนั่งดีบีโร่ตาวิบัติได้บีโร่ตาวิบัติกูแอมบิวเว่บ่เนาะเดียจันนาพูยันลุงฮาลุดิลุมิวไปแล้วบ่เนาะจันนาพูยันลุงฮาดัมเดียจันนาเชิงฮาลุดิลุมิวไปแล้วแล้วกูดัมมัตตาวันนั่งกูดัมมัตตาวันนั่งดีบีโร่ตาวิบัติได้แอมบิวบีโร่ตัวอะไรบ่กูทำไมโดนเล่นตัวอะไรบ่ เทมาพี่เทมาตาวันนั้นกูเทมาตาวันนั้นดีเทมาตาวันนั้นกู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 เทมาตาวัน
ตัวเนี่ยเอาฉิรู้ပြောတော့ไอ้ဒီအမြင်အောက်มาดิဟုတ်ရှင်းပြရှင်းပြအဲ့ဆရာလीစတုတ်ထီပဲရလာဗျစတုတ်ထီပဲရတယ်ငါလို့ပေးတာဒီစတ်ထီကိုပေးလို့မရဘူးစတုတ်ထီကိုပဲပေးလို့ရတယ်ဒါကာရကရောက်มาသိမှာဗောနော်ဟုတ်အဲ့ဒီအတွက်ကြောင့်စတုတ်ထီပဲသက်ရမှာဒီအားစတုတ်ထီကဝဆန္ဒလာတုနဲ့သက်ဆိုင်တဲ့စီရင်လာဒီစတုတ်ထီအကိုသောက်ပြပဲရတယ် အဲ့တော့ဓမ္မရပြီနော်နားလည်ပြီနော်သိမှာသိမှာဗျဟုတ်အဲ့တော့ဒါဆိုလို့ရှင်ရတော့နန်ကိုတော့ဦးစင်းမကျွင်းမကြံအောင်တော့အတတ်နိုင်ဆိုတော့သင်လိုက်ပြီပေါ့နော်ဟိုနန်ကိုင်းစင်ကိုအမိသားပြုပြီးတော့အချိန်များစွာရုပ်တစ်ခုမှာသုတ်တစ်ခုကိုအများကြီးအချိန်များစွာတွက်လို့ရအောင်ဆိုပြီးတော့ဟိုနန်ကိုင်းစင်ကိုအမိသားပြုပြီးတော့အဲ့ဒါကိုတွက်လိုက်တယ်ပေါ့နော်ဒါရူပတ္တိရဲ့ ตัวแห่งกูอมิตาให้อยู่พี่รออะห่ากูตั่วไล่เลยป่ะเนาะดารูปัตติริเยตัวแห่งกูทะโบจ้ะโหลเลยไอ้ไตตั้วเลยโหญาตัวเพเสียฤดูจี้ไล่ได้คําว่าเดดีไตตั้วเลยป่ะเนาะรูปัตติริเนี่ยก้วยดากะบากั่วเลยสุดโหลชิงรูปัตติริมาจ้ะรอเล็งตุยาเล็งตุยาฤดูป่ะเลยป่ะเนาะอุปมาไอ้ที่เลยส่วนไอ้ที่เลยอุสุป่ะเลยพี่รอมาไอ้ที่เนี่ยกานันตะชื่อตะญะฤดูป่ะเลยปงเลยเนี่ยกานันตะฤดูป่ะเลยนบุญเลยเนี่ยกานันตะฤดูป่ะเลยดาใบแม
sin dai dwa ra ba no rupadiriya ja ro yu twet dai dwa ra ba no yu twet yu ko myan myan ya se chin le twet chang di lo myu twa lai de ba a ro aku a lo myu twa pi de chin ja lo shin ro da ro u sin ya ro di nan bai ko di bo san ne be tin lai de ba
ကိုဘာလာကိုဘာလို့စစ်ချင်သေးလဲဆိုလို့ရှိရင်အခုသုံးနဲ့စာအုပ်ကြီးကြည့်ပြီးတော့အဲ့ဒီသုံးနဲ့တွေဖန့်ပြီးတော့ဆယ်တော်ပေးထားတဲ့အဲ့မှာရုပ်တွေရှိတယ်အာရုပ်တွေဆိုဥပမာထားပါတော့အခုဆိုလို့ရှိရင်ကဘောသက်ကံဘူဝိပတဝဂုရဝစတုတော့ဒီလိုရုပ်မျိုးဟိုပြရုပ်ထုတ်ထားတဲ့ရုပ်တွေကိုကိုဘာလာကိုလည်းတွက်ကြည့်လိုက်ဦးပေါ့တကယ်ကတော့ဒီရုပ်တွေအကုန်လုံးတွက်ပြီးပြီဟိုတွက်ပြီးပြီဆိုတာသရာသာမတူကောင်းမတူပဲရှိလိမ့်မယ်ပေါ့နော်ဦးဇင်းတို့ကနိုင်ငံမှာအများကြီးတွက်ထားပြီးသားဖြစ်တဲ့အတွက်ကြောင့်ရုပ်တော်တော်များများကိုတော့ရပြီးသားဖြစ်သွားပြီပေါ့အဲ့တော့အဲ့ဒါကိုကိုဟာကိုပေါ့နော်ပြန်ပြီးတော့ရှူထောင်းတစ်မျိုးနဲ့ပေါ့နိုင်ငံတစ်ခုနဲ့အခုကရုပ်အနေနဲ့သွားပြီးတဲ့အခါမှာသုတ်စင်ရဲ့ကစ္စည်းရဲ့သုတ်စင်တိုက်ကိုပြန်ပြီးတော့သွားကြည့်လိုက်ဦးပေါ့အဲ့တော့ဒီနေ့ဘရုံနေဆိုတော့ဦးဇင်းအာချက်ကိုဒီနှစ်ရက်တော့ကျန်သားပရင်းနဲ့တောက်ကြံတဲ့ကိုဦးဇင်းပြင်ဆင်လိုက်ဦးမယ်ပေါ့နော်အာချက်အတွက်ဟိုစာစီစရာရှိတာလေးလည်းစီလိုက်ဦးမယ်အဲ့ဒီအတွင်းကိုဦးဇင်းဘာလို့ပေးမှလဲဆိုလို့ရှိရင်အဲအဲ့ဒါကြတော့ဒီညနေတော့မတင်တော့ဘူးပေါ့နော်ကြိုပြီးတော့ကြည့်ရမယ့်ဥစ္စာတွေအဲဒါပေမဲ့အကြတော့ရလောက်ပါတယ်အဦးဇင်းအပန်ထွက်တဲ့ဖိုင်နဲ့စာဖိုင်တဲ့ကိုဂရုထက်မှာထက်ပေးထားလိုက်မယ်ပေါ့နော်ဂရု၃ခုစလုံးမှာထက်ပေးလိုက်မယ်ပေါ့နော်နန်လိုပဲအချက်မှာကြာလို့ရှိရင်အချက်ဝိဘတ်တွေဦးဇင်းတို့ကြည့်ရမှာပေါ့နော်အဲ့ဒီအချက်ဝိဘတ်တွေကြည့်စီခြင်းနဲ့နောက်တစ်ခါအချက်လို့စင်လေကျက်စီခြင်းနဲ့ပေါ့နော်အာချက်ကိုကြားလို့ရှိရင်တော့ဂိုင်းနေနဲ့တော့သွားပြင်မှာမဟုတ်ဘူးအာချက်ကိုပုံစံတစ်မျိုးနဲ့သွားမှာပေါ့နော်အစင်တိုင်းလဲဟုတ်ချင်မှာဟုတ်လိမ့်မယ်ပေါ့နော်အုပ်စုလိုက်အုပ်စုလိုက်တူရလေးကိုဝိဘတ်ဆိုရင်ဝိဘတ်ပစ္စည်းဆိုလို့ရှိရင်ပစ္စည်းအဲ့လိုမျိုးလေးစုပြီးတော့မှန်ရလွယ်တဲ့နည်းနဲ့တော့စုပြီးတော့သွားပြင်မှာပေါ့နော်အာချက်အစာအုပ်မှာရှိတဲ့အတိုင်းဟုတ်ချင်မှာဟုတ်လိမ့်မယ်အဲ့တော့ဟုတ်ချင်မှာဟုတ်လိမ့်မှာဖြစ်တဲ့အတွက်ကြောင့်တိုင်းစင်ကိုအဲသုတ်စင်ကိုရအောင်ဦးဇင်းတို့ကြက်ဖတ်ရမှာပေါ့နော်သုတ်စင်ကိုဖတ်ဖို့အတွက်ဦးဇင်းအတန်ဖတ်ကိုဒီနေ့ရက်အတွင်းကိုလုပ်ပေးမယ်ပေါ့နော်အဲနောက်တစ်ခုကအရေးကြီးဆုံးကအာချက်ဝိဘတ်တွေအရေးကြီးတယ်ပေါ့နော်အဲ့ဒီအာချက်ဝိဘတ်က10တွယ်ရှိတယ်အခုနံပါတ်ကြတော့အာချက်ဝိဘတ်က9တွယ်ဆိုတော့14လုံးပဲရှိတယ်ပေါ့နော်ဟိုမှာကြတော့96လုံးရှိတယ်ပေါ့နော်96လုံးရှိတယ်အဲ့ဒီဥစ္စာလေးတွေဟိုအခေါက်ခါခါဖတ်ထားမှာပေါ့နော်အဲ့တော့စာရွက်နဲ့အသံနဲ့ကိုအဲ့ဒါပို့ထားမှာပေါ့နော်အဲ့ဒီနှစ်ရက်အတွင်းမှာလည်းဖတ်ထားပေါ့နော်နောက်ဒီဘက်ကစာမုံးပဲလည်းရှိတယ်နော်ရှင်ပါဗျာ